နေ့တန်ခါလာတော်နဲ့2559ခုနှစ်ဘောဇာတတိ2559ခုနှစ်အခွန်နာပြည်ကျော်သုံးရက်ခရစ်နှစ်2055ခုနှစ်စက်တင်ဘာလ22ရက်စက်တင်ဘာလ2ရက်ဘုဒ္ဓဟူးနေ့အနေဘင်းချင်းကလာတယ်ဟဲ့တင်ဗဒမြတ်တော်ညနေပထမခြင်းဖြစ်ခြင်းဒီမှာပြုလို့အပ်တော်ဝါကင်းကာလ45ရက်တရားစခန်းပေါ်26ရက်မြောက်နေ့နာနယ်ဘိန်းကျင်းကာလဖြစ်ပါတယ်ဒီနေ့နာနယ်ဘိန်းရတော့သူရောက်ဖြစ်သူတော်ကောင်းပေါင်းတို့အမောင်တိမီဘိန်းဆိုတဲ့ဟာဆောင်းတန်နေကုန်ချုပ်ကိုကျူစာခြင်းတော့လုံလန်းစင်အစမယ်အဆုံးတိကဘယ်လိုရှိရမလဲဆိုတာအဲ့ဒါကိုပြောပြပါမယ်။နောက်ဒီနေ့မနေ့ကပြောခဲ့တဲ့ယုံနာတို့ရဲ့ကျောင်းကျူဆက်ပေါ့။ဒီနေ့မနေ့ရှင်တို့ပြီးမလာမပြောတာ။ပြီးရင်တော့မနေ့ဖန်ရစပြီးတစ္ဆာနဲ့36ချက်။တစ္ဆာနဲ့36ချက်စပြီးတော့ဟောမယ်လို့အဲ့လိုပဲဆုံးဖြတ်တာ။အကိလေရှင်ကိုပြင်တော့အဲ့ဒါဆက်ဟောတာပေါ့အဲ့ဒါနဲ့ပါနေရစဒီလေကအဲ့ဒီကမနေ့ကစာဒီတန်းကျိုးရင်းနဲ့ပြီးတော့တာတနင်္လာမနေ့ကစာစကားတော့မပြောတာစာရေးရတယ်မတူဘူးအားမရဘူးတရားဟောတာသိစိတ်တယ်မဟုတ်နဲ့ရက်လဲကောင်းပြောလို့မပြီးတဲ့အချက်ကလေးပဲအပြောင်းအပြေးမတည်မနေဆိုတော့ခု96ရက်တောင်ရှိလာဘေးရမှာအာရလာတယ်လို့ရှိဘူးဒါလမ်းကြောင်းခံရတဲ့တစ်ချက်လေးပဲအာရသူလမ်းကြောင်းမှာအစဉ်တိမ်တက်နေတာဒါမဲ့ရှင်လေးတွေအတင်းဆက်မပြနိုင်တာတို့တောင်ရကညာထက်သိမ်းပြီးတော့ပါဝင်သွားအောင်ဟောမပြနိုင်တာတို့အဲ့ဒါဒီအာမေရဲ့ဖိနေရှိတယ်အရမ်းမနေရောညာရော45ရက်ဆိုတဲ့တလောဟောမှာပြည်စံအလိုဟောနေခုန်ကြီးတာကြာမှာမဟုတ်ဘူးကျမကြီးနဲ့ချိန်နေရတာတဲ့ကြည်လာတော့ရှင်နာဆက်ကုန်ဖြစ်တယ်ဒီတော့နဲ့ဒီတော့ကိထာဘာစကကြောရှိအဲ့ဒီမှာဒီနေ့လောကဆယ်နဲ့ပတ်သက်လို့အရှင်အားလည်းပြောခဲ့တယ်အခုထပ်ဆုံးမယ်အဲ့ဒီဟာကိုလုံငယ်ဘုကိုလုံငယ်ဘုကိုကြာလို့များသည်ကြာလို့များသည်တရားလုံးတရားလုံးဘာများအားထုတ်ကြရမလဲဘာများအားထုတ်ကြရမလဲရှင်ဦးစွာရှင်ဦးစွာဓမ္မတိကိုတည်အောင်လို့ဓမ္မတိကိုတည်အောင်လို့ဒိဋ္ဌိနဲ့ပညာကိုဖယ်ခွာဒိဋ္ဌိနဲ့ပညာကိုဖယ်ခွာခန္ဓာပရမတ္တခုကိုတွေ့အောင်ရှာခန္ဓာပရမတ္တခုကိုတွေ့အောင်ဖြစ်ရှိလာသည့်ခန္ဓာဗြဟ္မကိုဖြစ်ရှိလာသည့်ခန္ဓာဗြဟ္မကိုအနေစာအနေစာသတိလက္ခဏာထင်အောင်ရှုသတိလက္ခဏာထင်အောင်ရှုဒုက္ခသစ္စာသိအောင်လို့ဒုက္ခသစ္စာသိအောင်လို့ချုပ်ဆုံးသည့်ဒီရှုကြည့်ချုပ်ဆုံးသည့်ဒီရှုကြည့်ခန္ဓာဒုက္ခချုပ်ဆုံးသောပါကခန္ဓာဒုက္ခချုပ်ဆုံးသောပါကတို့နေမှုကိုနေမှုကိုဧကံဟုတ်ချာဧကံဟုတ်ချာရရှိလေလိမ့်သည်ရရှိလေလိမ့်သည်တို့နေမှုကိုနေမှုကိုကြလို့သူများသည်ကြလို့သူများသည်တရားအလုံးတရားအလုံးဘာများအားထုတ်ကြရနေဘာရှိဥစွာဓမ္မတိကိုတည်အောင်လို့တိတ်ချင်းနဲ့ပညာကိုဖယ်ခွာခန္ဓာပရမတ္တခုခုကိုတွေ့အောင်ရှာတွေ့ရှိလာသည့်ခန္ဓာပရမတ်ကိုအနေစာစသည့်လက္ခဏာထင်အောင်ရှုဒုက္ခသစ္စာသိအောင်လို့ချုပ်ဆုံးသည့်အချိရှုကြည့်ခန္ဓာဒုက္ခချုပ်ဆုံးသွားပါကလုံငယ်မှုကိုဧကမုတ်ချရရှိသည်လည်းဒီအ
ဒါဒီနေ့ခုမှတရားစခန်းဝင်လာတဲ့ပုံစံလေးရှိတယ်။အရင်အစကတည်းကအလယ်ပိုင်းမှာဝင်တဲ့ပုံစံလေးရှိတယ်။အခုအစကတည်းကနေဝင်လာတဲ့ပုံစံလေးရှိတယ်။ဉာဏ်မဖြစ်သေးတဲ့ပုံစံတွေ၊ဉာဏ်ရည်ဖြစ်ခါစပုံစံတွေ၊ဉာဏ်ရင့်နေတဲ့ပုံစံတွေလို့တည်တည်ရှိတဲ့အထက်မှာဒီလုံငန်းစင်ကိုခေါ်သွားနေတဲ့အထက်ကိုဦးစင်းတော့အဲ့ဒါတစ်ခုချင်းစီ။အဲ့ဒါဒီနေ့ခန္ဓာရဲ့ရုပ်နာကြောင့်ကျုပ်ဆက်ပုံတိဥစ္စာတို့အချိန်ညကတော့ပြောသွားကြည့်ဖြစ်ပါလေရှိဥစွာလူငယ်မှုကိုရက်ချင်တယ်ဆိုရင်ဘာလို့ရတာလဲသမာဓိကိုတည်အောင်သမာဓိတည်အောင်လုပ်တဲ့အပိမာဒီကမ္မထာန်၄၀ရှိရတဲ့အချက်မှာအာနာပါနသတိလို့ဆိုရတဲ့ကမ္မထာန်နဲ့စတင်ပြီးတော့မှတင်ရှုခဲ့တယ်အနာဘာနာနဲ့ပတ်သက်ပြီးတော့အဲ့ဒီအနာဘာနာနဲ့ပတ်သက်တဲ့ဟာကိုရှုနေမှာပြောခဲ့ပြီးပါပြီရှုနေဘယ်နှနေ့ရှိလဲလဲနေအမှန်တနေ့ကဘာလဲဆိုအကဏနာနေသင်္ချာနဲ့ဒီတွက်ပြီးတော့မှတ်သားတဲ့ကဏနာနေနံပါတ်နေချတော့ဖူတနာနေဝနေ့ ठी ထလေ ठी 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 လို့မှတ်တဲ့ဖူတနာနေနောက်ပြီးတော့မှနံပါတ်3ကျတော့အနုပန္နနာနေနေတိပြက်ထလေတိပြက်အဲ့ဒီအချိန်ကကြတော့နောက်ဆုံးကြတော့အဲ့ဒီမှာဌာပနာနီးဆိုတော့ဆက်ကိုဆက်နေဒီငင်းချာအေးချမ်းလာတဲ့အချိန်ဒီတောင်ဝင်လေထွက်လေကိုအဲ့လိုရှုပွားအစဉ်နဲ့ရှုပွားဒီမှာတရားသခန်းတချို့ဟိုဖြစ်ပြက်ခုတစ်ချိန်ရှုတာကိုအဲ့ဒီပုံကိုစစ်ကြည့်တဲ့အခါကျတော့ဒီဝင်လေထွက်လေကိုအစဉ်တိုင်းလုံးဟိုလုံးဒီလုံးလုံးချစ်လို့မရဘူးဆိုတော့မှဒါကိုကောက်လောက်တဲ့အခါကျတော့နှမျိုးစရာခေါင်းလာတဲ့နောက်ချာအဲ့တော့ဒီအစဉ်တိုင်းမဟုတ်ဘူးဆိုဝင်နေထွက်လေဝင်နေထွက်လေကြီးသလုံးလို့မရဘူး။စက္ကန့်ကြီးရှုပွားတဲ့အချိန်ကတော့မှဘယ်လိုရှုပွားရလဲဝင်နေထွက်လေကိုနံပါတ်စင်းနဲ့တတ်ပါ။နောက်ကြတော့ဝင်လေထိထွက်လေချင်း။နောက်ကြတော့ဝင်လေထိပြဲထွက်လေချင်း။နေနေချင်းတော့ရှုကြည့်စီဘူး။အဲ့လိုရှုတဲ့အခါကျတော့ဝင်လေချင်းပြဲထွက်လေချင်းပြဲရှုတဲ့အခါအာအင်းဒီလာရှင်မှာကြက်လာ။ကြက်လာတဲ့အချိန်ကကျတော့အဲ့ကြက်ရဲ့နေရာကိုစိတ်လွတ်ပြောခဲ့လားဆိုင်အဲ့ကိုပုတ်လွတ်လိုက်တယ်ဆိုအစာကလေးကလောက်တဲ့ပုံစံတွေကလုံးဝပြင်းပြင်းတယ်ဒါတော့ဦးဇင်းတို့သူတရားစခန်းဖွင့်နေတာတည်တယ်အမှခံချက်ပေးလို့ရဗနရဲ့ပြည့်ချင်းလေးလောက်တယ်ဆိုတာမှန်လို့ရစာကလေးကဆောင်းဝါဆောင်းဝါဆောင်းဝါနဲ့ဟိုပြောတဲ့အတိုင်းအချစ်ခါနေစမလို့ဟိုဒီဒီမစွန့်နိုင်တော့အဲ့ဒါလည်းအခက်ခဲတွေ့အဲ့ဒီဟိုဒီတရားကဘာလဲဒီအချိန်လောက်ပြီတော့ဒီမှာကျတော့ရှော့ပုံမရတော့တဲ့ခါမှာနောက်ပြန်ရှင်းတော့ရှော့ပုံအဲ့ဒါနဲ့သူတို့အရှင်မပြေဘူးအစကလေးကပြောတဲ့အချိန်လောက်တာတဲ့ပုဂ္ဂိုလ်တွေကအရှင်ပြေသွားတော့ဝိပဿနာဉာဏ်ရှိသေးသူတို့ကမဆူလုံးပေါ့ဝိပဿနာဉာဏ်မရှိသေးဘူးဆိုတော့အတိုင်းဝင်လောက်တယ်ဒါဆိုလို့ရှိရင်ပထမရှိဦးဆိုတော့ဘာနဲ့အရင်ဆုံးသမာဓိတည်အောင်လောက်ရတာလဲအာနာပါနာပြောစမ်းပြန်အာနာပါနာနဲ့သမာဓိတည်အောင်လောက်ပြီးတဲ့အချိန်ကကျတော့အဲ့ဒီမှာရှိဦးစွာသမာဓိကိုတည်အောင်လုပ်တယ်သမာဓိတည်လာပြီဆိုဘာလို့ရတာလဲတိုက်ချင်နေပြင်းရခွာဘာလို့ရတယ်တိုက်ချင်နေပြင်းရခွာတိုက်ချင်ပြင်းရခွာတိုက်ချင်နေပြင်းရကိုခွာပြီးပေါ့ရှားတာလေပါရမခန္ဓာပရမတ်ခုခုကိုတွေ့အောင်ရှားတိုက်ချင်နေပြင်းရကိုဖယ်ခွာခန္ဓာပရမတ်ခုခုကိုတွေ့အောင်ရှားအဲ့ဒီပရမတ်ကိုရှာတဲ့ဆိုတာကဒီမှာရှာသွားတာဘာပရမတ်လဲလို့မေးရင်ပရမတ်လို့ပြောလိုက်တဲ့အချက်မှာတပ်ပနမ6ပါတပ်ပနမ6ပါအဲ့ဒါပရမတ်ပဲအဲ့စိတ်စီတဲ့ရုပ်လို့မခွဲပြခဲ့ဘူးလားအဲ့ဒါပရမတ်စစ်စစ်အဲ့ဒီစိတ်စီတဲ့ရုပ်နဲ့ဒီကတက်ချပန်းနဲ့တခြားစီလားအတူတူလားအဲ့ဒီတက်ချပါဘာရောပထဝီအာဘောဧသောဝါရောအာဃာတဝိညာဉ်အဲ့ဒါပရမတ်ပဲအဲ့ဒီပရမတ်ကိုတွေ့အောင်ရှာတာအဲ့ဒီတွေ့ရှိလာတဲ့ပရမတ်ကိုဘာလို့ကတာလဲဆိုအနေစာစသည်လက္ခဏာထအောင်ရှုဘာရောတွေးရှိလာပရမတ်ခုကိုပြစ်တိုက်ခြင်းနဲ့ပညာကိုဖယ်ခွာခန္ဓာပရမတ်တစ်ခုခုကိုတွေးအောင်ရှာဟောဒီမှာဒါပထမဦးဆုံးကဘာလဲတော့တံပြောမယ်သမာဓိကိုတည်အောင်တော့နောက်ပြီးတော့မှတိုက်ခြင်းနဲ့ပညာကိုခွာပါပြီးရင်အကွာခန္ဓာပရမတ်တစ်ခုကိုရှာရှာပြီးပါပြီ
တွေးရှိလာတဲ့ခန္ဓာဗြဟ္မကိုဘာလို့ပါမလဲနေစာစပြီးလက္ခဏာထင်အောင်ရှုလို့မပြောဘူးလားစပြီးလို့ပါလေနေစာစပြီးဆိုနေစာဒုက္ခနတ်ကနေစာဆိုတာဘာပြောသလဲဆိုရင်ဒီနေ့မှာဒိတ်လို့ပေါ့ရှုခိုင်းတာမလားဒီနေ့မှာဒိတ်တိတ်နဲ့ရှုခိုင်းတာအဲ့ဒါဘာလဲနေစာလက္ခဏာဖြစ်ပြပြအောင်ရှုတာဒီမှာအဲ့တော့ဖြစ်ပြမြင်အောင်ရှုခွန်းလိုက်တဲ့အချိန်ကကြတော့အဲ့ဒီမှာဒီတလုံးကအများကြီးအကျယ်ကြီးဒီမှာရှင်းပါအဲ့ဒီမှာဒီအနေအဆလက္ခဏာကိုရှုတဲ့အပိုင်းမှာဒီအဆကရင်ထဲမှာဒိတ်လို့ပေါ့။ပေါ်ရင်းတကနေတစ်ဖြည်းဖြည်းနဲ့ဖြန့်ကန်းကျေပြတ်လာတယ်။အာငေထိတ်ထိတ်နောက်ကြတော့ခန္ဓာကိုယ်တစ်ခုလုံးမြင်လာတယ်။အဲ့လိုမဖြစ်ဘူးလားဖြစ်တာလား။ဒါဆိုရင်ရင်ထဲမှာတိတ်လေးတင်လာဒါမှခန္ဓာတစ်ခုလုံးမြင်လာတာလား။အဲ့မှာတိတ်ကဝင်လေဖက်လေးရဲ့စအဲ့လိုပဲရှိသေးတယ်တိတ်လို့ပေါ်တာဒါပေမဲ့သူ့ပေါ်လာပြီဆိုရင်သူ့ကိုအတိတ်ကလို့ရှာသူ့မှာရှုเสียရှုွက်အိမ်တဲ့ကမ္မထံကိုရွှေ့လိုက်တာနာသီးပြားမှာမထားဘူးနာသီးပြားမှာဘာလို့မထားတာလဲဆိုတဲ့အခါကျဝင်လေထွက်လေခါစိတ်ချောင်းဖြစ်နေတဲ့စိတ်ကစားဝါရောနေတတ်ဖြစ်တဲ့အတွက်ကြောင့်စိတ်ကတဖြည်းဖြည်းနဲ့ရှုရင်းနဲ့စိတ်ကလည်းငြိမ်သက်သွားတဲ့အခါရှုွက်ကလည်းနူးညံ့သွားအဲ့ရှုခွက်လုံးညံ့သွားတဲ့အချိန်ခါမှာဒီဝင်လေထွက်လေကိုရှုရခက်တယ်။တခြားပရမတ်သတ္တေကိုရှုရင်းကနေဝင်လေထွက်လေကိုပြန်ရှုဖို့ဆိုတာအခက်အခဲအများကြီးရှိတယ်။အဲ့ဒါကြောင့်မလို့ဦးဇင်းတို့ကအဲ့ဒီမှာမလုပ်လဲဆိုအဲ့ဒီဝင်လေထွက်လေမှာအိမ်တဲ့သဘောမျိုးအနေနဲ့ထားအစီမပြေဘူး။ကိုယ်တိုင်ရှုကြည့်ပြီးမို့လို့ဆက်တာမလုပ်လဲ။ပူလကံထားကိုတစ်ခုခုရှာမရမယ်ဆိုတာအခုဒီရင်ထဲမှာတရိပ်ရိပ်တိတ်ပေါ်နေတဲ့ဟာတခြားလားမူလကံထားလိုက်အဲ့ဒီပုံမှာအတိတ်ကလို့ရှာပါပြီဆိုရင်သူကစိတ်ချောင်းဖြစ်နေတာမဟုတ်ဘူးဒီဟာတရားဝတ္ထုဆိုတဲ့ဟာတရားဝတ္ထုပေါ်မှာဖြစ်နေတဲ့ဒိတ်ဆိုတာကဒါကမ္မဆန့်ရုပ်ဖြစ်ပါတယ်စိတ်တဆရုပ်မဟုတ်ဘူးဝင်လေထွက်လေဆိုတဲ့အာနာပါနတတိကအဲ့ဒီမှာမလဲဆိုစိတ်တဆရုပ်စိတ်တဆရုပ်ဖြစ်တယ်စိတ်တဆဝါရုပ်ပါတယ်လေအဲ့တော့စိတ်ရဲ့အလိုက်စိတ်အလိုက်ဖြစ်သွားနေတဲ့အရာဖြစ်တဲ့အတွက်ကြောင့်စိတ်ချမ်းချင်းဆောင်စိတ်ငြိမ်သက်သွားရင်လူမြတ်သွားဒါကြောင့်ဝင်လေထွက်လေပေါ်မှာထားတာအဆင်မပြေလို့ရှင်းမှာထားဒါကြတော့ဗာလဲဆိုကမ္မစာယုတ်ဘာယုတ်ဗာလဲကမ္မစာယုတ်ဟာတရားဝတ္ထုမှာအဲကမ္မစာယုတ်ဖြစ်တဲ့အတွက်ကြောင့်သွားဒီစိတ်နဲ့ထပ်ထမနေသွားအရှုခန္ဓာယုတ်တရားအရှုဉာဏ်ကနန္ဒရာတိချက်စီမလဲဘူးလားဒါဖြင့်သူ့ကတ်နေသလားခွာပြီးရှုတာလားအာအဲ့ဒီအချိန်ကျတော့သူ့ပြီးပြီးပြင်းပြင်းမီလို့ရသွားတယ်ဒါကတစ်ချက်တော့အဲ့ဒီပြီးပြီးပြင်းပြင်းမီလို့ရသွားတဲ့အချိန်မှာသူ့ဒီမှာတိတ်ရှုဖြစ်တဲ့ဒီလိုရှုခိုင်းတာအရှုခိုင်းတဲ့အချိန်မှာရှုရင်းရှုနေသူရှုဖို့နေရပြင်ပြန်သွားပြီဖြစ်တဲ့အတွက်အနေနဲ့ရှိသွားပြီဆိုတဲ့အခါကျတော့အားလေချက်ချက်ပြီးတော့နေထိုက်ပေါ်မပေါ်လာဘူးလားစကားကြင်ထဲမှာဂျိတ်နည်းနည်းလေးနောက်ကျရင်ဂျိတ်ဖြစ်လာနောက်ကျရင်ဖြတ်ဖြစ်လာအမှန်တရားနဲ့ဖြတ်ဖြစ်လာအဲ့ဒီဟာကိုဦးဇင်းတို့မူလကမ္မထာဘူတည်တဲ့ကမ္မထာတတိဉဏ်တို့ရဲ့နေရာလို့ဒီမှာထားပြီးရှုခိုင်းတာဘာအတွက်လဲဆိုတဲ့အခါကျတော့နံပါတ်၁စိတ်တ္တဥပဒနာရှုတဲ့နေရာမှာအများကြီးအထောက်အကူပြုတယ်နံပါတ်၁ချက်နမနေအချက်ဒီမှာတတိနဲ့ပညာတွဲပြီးလွတ်တာတဏှာထဲမှာမြေအောင်ရှုခိုင်းတာတဏှာထဲမှာမြေအောင်ရှုခိုင်းနေဆိုတဲ့အခါကျတော့တဏှာထဲနေရာကတစ်ခုတည်းဖြစ်တဲ့အတွက်အဲ့ဒီနေရာတစ်ခုတည်းပေါ်မှာအစဉ်အမြဲရှုကြည့်နေခြင်းသည်တမာတိကိုဖြစ်စေတယ်ဘာဖြစ်စေလဲတမာတိကိုဖြစ်စေတယ်เนาะအစဉ်အမြဲအမြဲတမ်းတစ်ခုတည်းသောအာယုံပေါ်မှာတီမီပြီးတော့ကြာကြာရှုဖားခိုင်းတာဖြစ်တဲ့အတွက်ကြောင့်သူ့ကိုပဲသူ့ဘောမှာပဲတမာတိတည်ယူလို့ရအဲ့ဒီမှာတမာတိတည်စေတဲ့တစ်ချက်နောက်အဲ့ဒီတစ်ခုသေးသောအရာကဒီတတ်နေတဲ့အရာမဟုတ်ဘူးလောရှာပြောင်းလဲနေတဲ့အရာဒီနေတာလားပြောင်းလဲနေပြောင်းလဲနေတော့အဲ့ဒီတဖို့ဖို့ခုံးနေတာဟုတ်ဗျာဖုတ်ခနဲ့ဖုတ်ခနဲ့ဖုတ်ခနဲ့ဆိုမပြောင်းလဲနေဘူးလားပြောင်းလဲနေတယ်လားစတော့ဖုတ်လို့ခုံနေတာပဲတည်တယ်နောက်ကျတော့မဟုတ်ပြက်သွားလိုက်ဖြစ်လာလိုက်ပြက်သွားလိုက်ဖြစ်လာလိုက်ပြက်လိုက်ဖြစ်လိုက်ဆိုကြတဲ့ကအဲ့ဒီဖြစ်ချင်းပြက်ချင်းသဘောကိုတည်တည်နေတာကတခြားလားညံ့လားဒါဆိုတမာတိနဲ့ညံ့တခါလေတွဲပါပြီဒါပေါ့တ
ဒါကြောင့်မလို့ဦးဇင်းတို့ဟောပြောတဲ့အတိုင်းလောက်ရင်ရစ်နေဆဲဆိုရင်ကောင်းကောင်းရှုတာတော့ရှုတာဘလို့ရှုရမှာဆိုရစ်နေဆဲဆိုရင်ကောင်းကောင်းရှုတာအဲ့တော့ဦးဇင်းတို့ကြတော့ဒီဒီဟာတစ်ခုထဲနဲ့တွန်းလာမှာလေဘလို့ဒီဟာတစ်ခုထဲနဲ့တွန်းလာလေဌာနဟိုလိုဒီလိုလောက်ရှုတာဘလို့ကိုရှုတတ်တာလေဆိုဟိုဈာလည်းမတားဆရာလည်းမရှိဘူးဒီတစ်ခုထဲနဲ့အဆုံးရောက်သွားတယ်အဆုံးရောက်သွားအချိန်ကြာတာပေါ့အရှုမရှုတိုက်အချိန်ကြာတာပေါ့အဲ့တော့ဒီတစ်ခုတည်းပဲရှုသွားတာဒီတိုက်တဲ့ဖြစ်ပြဖြစ်ပြဖြစ်ပြဈာတဲ့အခါကျတော့ဒီဖြစ်ပြကြီးကဟိုပဲဖြတ်လိုက်ဒီပဲဖြတ်လိုက်ဟောနေတဲ့တစ်ခါတည်းဟောနေတဲ့ဘောတက်လာတယ်တစ်ခါတည်းဘောအော်ဆင်းသွားလို့တစ်ခါတည်းဘေးဖြတ်အမျိုးဆုံးနေရအဲ့နောက်ကျတော့အဲ့တော့အောင်းချလိုက်ဟိုးခဏတစ်ခုလာဒီဖြစ်ပြမြင်ပြီဆိုတဲ့အခါကျ၃ချက်လောက်ပဲဦးဇင်းတို့ရှုရတယ်ခန္ဓာတစ်ခုလုံးမြင်ပါခန္ဓာတစ်ကောင်လုံးမြင်ပါတစ်ကောင်လုံးမြင်တဲ့အခါကျတော့ဟိုအရင်ကပြောခဲ့ပြူတယ်ဗာလဲဒီဗီဖာမားပြင်ကနေပြီးစပေါ်လေးချတယ်ခန္ဓာတစ်ခုလုံးမြင်ပါတစ်ခုလုံးမြင်သွားတဲ့အချိန်ရှိရှိဆက်ဆက်ကြည့်တယ်ပထမတော့တဖြုတ်ဖြုတ်ခုန်နေသလိုထင်ရပြီးမဲ့ရှိရှိဆက်ဆက်ကြည့်လိုက်တဲ့အခါဟောင်းပြက်တစ်ဖြစ်ဟောင်းပြက်တစ်ဖြစ်ဟောင်းပြက်တစ်ဖြစ်အဲ့ဒီအချိန်ကျမှဖြစ်ပြက်ပြီးပြင်းနေတာအဲ့ဒါမှသာလဲဥဒယဘယညာဘာညာမလဲဥတရားကဖြစ်တာဝရကကဲဖြစ်ပြည့်နေနေဆိုတာအဲ့ဒီမှာဘိဗိဒတ်တာရှင်းရှင်းလင်းလင်းတကောင်လုံးအချောင်းတစ်ထောင်ဆန်းလေးလောက်ပါမှတည်တတ်နေခြင်းနင်းတန်နေခြင်းခံမနေခြင်းမရှိဘူးအဲ့ဒါမှဖြစ်ပြည့်မြင်တာအစ်စ်ဟောပတ္တနာဖြစ်ပြည့်ဖြစ်ပြည့်လို့သွားထူနေရတာမျိုးလည်းမဟုတ်ဘူးပူတိုင်းကိုဖြစ်ပြည့်ဖြစ်ပြည့်သန့်တော့နေတာမျိုးလည်းမဟုတ်ဘူးအဲ့ဒါခဲ့တာတောင်းတာပြင်လိုက်ရုပ်ဖြစ်သတ်လုံးလေးရတာမျိုးလည်းမဟုတ်ဖြည့်ပြည့်ဆိုတာပါဇာအပြောလားတကယ်ရှိတာတကယ်ရှိမှရှုကြည့်လို့ရမယ်အဲ့ဒါနားလည်ထားမယ်နော်တကယ်ရှိနေခန္ဓာဖြစ်ပြနေမှဖြစ်ပြဲလို့လုံးမရဖြစ်ပြမမြင်သိရင်ပူရင်ပူသဘောပဲပေါ့ပူရင်ပူသဘောအောင်းရင်အောင်းသဘောရှုရင်ရှုသဘောကြိုက်ရင်ကြိုက်သဘောအဲ့လိုပဲပေါ့မာရင်မာသဘောတောင်းရင်တောင်းသဘောလှုပ်ရှားရင်လှုပ်ရှားသဘောအတူနားမယ်လွယ်တယ်ဒီနဲ့မာတာပေါ့ဟိုရီကပထဝီဆိုတာပထဝီအာဘောတေဇောဝါယောဆိုတာတခြားလားပြင်းတယ်လားဝိသာမနာပြင်းတယ်လို့ခေါ်တယ်အရှိတတ်မှတ်ထားတဲ့စကားလုံးဝိပဿနာရှုတဲ့ဆိုတာစကားလုံးကိုသွားရှုရမှာလားလက္ခဏာကိုရှုရမှာလက္ခဏာကပထဝီမှာပါရှိတာလေမာချင်းပျော်ချင်းချမ်းချင်းလို့ချင်းအဲ့ဒီမာပျော်ချမ်းလို့အဲ့ဒါကိုရှုရတာဒါတော့တို့နားဆုံးပါလို့ပါတကယ်လက္ခဏာရှိတာကမာချမ်းလေးပေါ့ပျော့ချော့အဲ့ချော့ချက်နဲ့ချက်လေလုံးရှိတယ်အဲ့လောက်ထိကြောင်ဒါပေမဲ့နားဆုံးကတို့မာတာချမ်းတာမာတာပျော့တာချမ်းတာလို့တာအဲ့ဒါကိုစစ်စစ်ဆေးဆေးရှုရတာနောက်ပြီးတော့ယူစည်းတာဖွဲ့စည်းတာနောက်ပြီးတော့အဘူတာအေးနောက်ပြီးတော့ဟုတ်နာအောင်စားတယ်အဲ့ဒါအဲ့ဒီသဘောတွေအဲ့ဒီသဘောတွေတို့ရှုကြည့်ရတာပေါ့ဖြစ်ပြနေမှာဖြစ်ပြဒါပေမဲ့လို့ဦးဇင်းတို့ကကြိုက်တာလားဘာလဲဆိုတာအဲ့ဒီဒီခြင်းနဲ့ကနေပြီးတော့ကတရိပ်ကြိုက်ဖြစ်နေတဲ့အရာတစ်ခုထဲကိုတို့ဖြစ်ပြမြင်သွားပြီတစ်ခေါက်လုံးမြင်သွားပြီဆိုတာအမြဲတမ်းအဲ့လိုမြင်နေတာမဟုတ်ဘူးအာတမရီဆွာအောင်ခေါင်းလိုက်အချိန်မှာတစ်ချက်သုံးချက်မြင်တာပဲရှိတယ်အဲ့လိုမြင်သွားရင်အတိတ်ကြောင့်ပါမြင်တော့ရင်ဘယ်လိုပြောမှာလဲခန္ဓာတစ်ခုလုံးဘာမှမမြင်ပါလားသူဆုံးဖြတ်ချက်ကြပါဟုတ်တကယ်မမြင်ဘူးပဲဆိုတာသူစာအပြောနဲ့မမြဲတာသိကြလားခန္ဓာကပေါ်ပြတဲ့အတိုင်းသိကြလားသူများပြောတဲ့အကြလို့သိကြလားကိုယ်တိုင်ဉာဏ်နဲ့သိကြလားအဲ့ဒီကိုယ်တိုင်ဉာဏ်ဖြစ်အောင်လုပ်တာဟာကိုယ်တိုင်ကနေပြီးတော့ဘုန်းကြီးဟောတဲ့ဟာလေနောက်ပြီးတော့မှဖရားဟောတဲ့ဒေသနာတွေအဲ့ဒါတွေခန္ဓာမှာအရှိကိုပေါ်ပြတာအရှိကိုပေါ်ပြရတဲ့ဘုံဒီပစ္စသတ်သကလုံးအတုလိုက်ပြီးတော့မှသွားထိုင်ကြည့်ပြီးဖြစ်လို့ဆိုရမလားမြင်အောင်ကြည့်ရမလားမြင်အောင်ကြည့်အခုတို့ယောဂီလို့မြင်နေမလားမမြင်ဘူးလားအမြင်နဲ့အဲ့ဒီလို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 ယောဂီကမမမဖြစ်ဖြစ်ဖြစ်လို့မတွေ့ဘူးလားတခြားလားဖြစ်ပြနေတာလားအဲ့ဒီဖြစ်ပြနေတဲ့သဘောတွေဟာပညာလားပရမလားပရမဘာတယ်နော်ပရမတ်ကိုအနေအဆလက္ခဏာချင်းအောင်ရှုဆိုတာအဲ့ဒါကိုပြောတာ
အနေဆာလက္ခဏာဆိုတာအဲ့ဒါကိုပြောတာအနေဆာနေဆာလို့ဘောထင်ရှုနေရမှာလားဖြစ်ချင်းပြချင်းကိုသိအောင်လုပ်ရမှာလားဖြစ်ချင်းပြချင်းကိုပြီးနေရင်ဘာသိပြီးသားဖြစ်တဲ့အနေဆာရှုပြီးသားဖြစ်ပါတယ်နေဆာနေဆာလို့ဘောထင်ရှုရမှာမဟုတ်နော်ဖြစ်ပြဘာရဲ့ဖြစ်ပြလဲထဘာရဲ့ဖြစ်ပြလဲအဲ့လိုလုံးပြောလို့မရဘူးជីជីជីခုတည်းချူလာတာနှခေါင်းလေလေရောဖင်မိခုပ္ပမတရှုလာပြီခုပ္ပမပြမဘာဖြစ်ဖြစ်တော့မသိဘူးဒီဖုန်းရဲ့လေချောင်းခွဲလို့မရထထခါပြောဒီခုတည်းဒီမမမသိဘူးကြည့်တယောက်ကနေ9နာရီလောက်ထိုင်ခဲ့ပြန်မှသိမယ်တဲ့ဘာရောယောဘာမှဒီမျိုးသားလောက်ပါရောဖြစ်ပြဆိုတာအဲ့ရုပ်ပဲခန္ဓာလဲဖြစ်ပြဝိညာဉ်နဲ့ခန္ဓာလဲဖြစ်ပြတင်ရဲ့ခန္ဓာလဲဖြစ်ပြတင်္ကာရဲ့ခန္ဓာလဲဖြစ်ပြဝိညာဉ်နဲ့ခန္ဓာလဲဖြစ်ပြပြထုံပြထုံလုံးနေနေဟုတ်တော့ခဲ့ပြထုံပြထုံနေနေတာဒီဇမတ်ဘုံရဲ့လေဆောင်ွက်ဟောဟောနေတာဒီမှာကြည့်အမောမဖြစ်ချင်ခတ်တည်နေအမောဆွေမျိုးကြီးလေကိုရတော့စကားခုပြောလို့ဘုံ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 ကြီးရှိကြတော့ပတ်သားမပါတာညံ့မတော့ထင်းတုံးဒေတာပြုတယ်အချင်းကြပါပြီဆိုသူတို့ကပဲအရင်ထားသွားပြင်တဲ့စကားတော့အောင်ပြီးရင်ဒီနေ့ရအောင်ပါတိတိမလေးမချို့အဲဒီမှာဘုံကြီးမေးလို့မထူးအဲ့လိုအပြောခံရတာဒါတွေလည်းအပြောပြောခံချင်အဲ့လိုနေနေရှုံးလားဟုတ်လားအေးကိုကြီးပြောမှခံချင်မေးမထူအောင်လားထူအောင်လားမေးတယ်ဆိုတာဘာလုံးလို့မေးတယ်မမီးစီချင်းတာပြောစမ်းရတာမမီးစီချင်းလို့တရားသခင်ဝင်ဝင်မှ၄၅ရက်ဘာပြန်မှဘာမှမသိဘူးတော့တော့မကြအဲ့လိုပြောပြချင်းပြောပြီးတော့ပါအခုဘာလဲလဲဆိုဖြစ်ပြပြောစမ်းရတာဖြစ်ပြဘာရဲ့ဖြစ်ပြလဲယောဖြစ်ပြကိုယ်ကလေးပါဒီပြည်တော်ကတော့ဘာဖြစ်ပြဆိုတဲ့လိုက်ဖြစ်ပြနေလို့မရဘူးဘာဖြစ်ပြလဲဒီယောဖြစ်ပြဟုတ်ပြီပထမဖြစ်ပြလားအာဘောဖြစ်ပြလားဒေဇောဖြစ်ပြလားဝါယောဖြစ်ပြလားကွဲကွဲပြပြတော့ဘယ်လိုလုပ်ရမလဲသူပြတဲ့ကိစ္စဖြစ်ပြဖြစ်ပြလို့သတ်ထင်ဆိုနေအောင်မရဘူးဖြစ်ပြအဲ့ဒီလူတကယ်လောက်မလောက်ဘာဖြစ်ပြလဲလူမေးကိုယ်ကခဏခဏမေးကြည့်တယ်တရားစခန်းဝင်နေဖြစ်ဖြစ်အခုမှတရားစခန်းဝင်ကသာချစ်သေးပဲသူတို့ကအဲ့ဒါဘာရှိလို့ဖြစ်ဖြစ်ရှိနေပါလဲဖြစ်ဖြစ်ရှိနေပြီဟုတ်ပါပြီဖြစ်ဖြစ်ရှိနေလက်ခံလို့ရှင်လဲရှင်လာမှာပါတကယ်ရှိရှင်လာမှာပါတော့ဘာဖြစ်ဖြစ်ရှိလို့ဟဲ့ဖြစ်ပါလားနေတာလည်းဖြစ်ပါဘာဖြစ်တယ်လဲလို့မေးကြည့်လိုက်ခင်ဗျာလို့ဖြစ်ပါတို့တို့ရအဲ့လိုအသေးစိတ်မသိပြီမှာခန္ဓာ၅ပါးတည်းကယုတ်နဲ့နာရှိယုတ်ဖြစ်ဖြစ်လားနာဖြစ်ဖြစ်လားကိုယ်ကိုယ်ပြည့်ပြတည်ရအခုပါဖြစ်ဖြစ်ပြောနေတာယုတ်ဖြစ်ဖြစ်ပါဘူးဒီဖြစ်တဲ့ဒီနေ့မှာတကြိမ်ကြိမ်တစ်ဖြတ်ဖြတ်တလလအဲ့ဒါကိုပဲရှုပ်ရှုပ်အဲ့ဒါကိုပဲရှုပ်ကြည့်ရှုပ်ကြည့်ရှုပ်ကြည့်ဖြစ်ပြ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 ရှုပ်ရင်ရှုပ်ရင်ရှုပ်ရင်နောက်ကမင်းနဲ့ညာတော့တက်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 ချလာတာပုတ်ပုတ်တက်တက်အမြန်ကြအဲ့ဒီအချိန်ဆောင်တော့ခတ်တော့ခတ်ရှိပါနေတိုင်းရှိတော့ခတ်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 ရှိပါဦးရင်ကြိုက်တာကတော့မကြီးဝင်မကြီးအဲ့ဒီတစ်ခုတည်းတော့ခတ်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 ရှိအခြေသဘောပြန်လိုက်မကြီးဝင်တော့မကြီးဝင်တဲ့မဲ့အရာကိုထုံးစားမရှိဘူးမရှိဘူးမဲ့အရာကိုထုံးစားမရှိဘူးနိဝေလာမအမှားကြောင့်အဲ့ဒီနိဝေကိုဆိုတာပါရှိရမှာလေဖြစ်ပြက်ကနေအဲ့ဒီဖြစ်ပြက်ကိုနှလုံးသွင်းမှုလေးပြောင်းပါဗျာပြောင်းနှလုံးသွင်းမှုပြောင်းပါရှိနေတာကအစတုံးကဖြစ်ပြက်ဖြစ်ပြက်နောက်တော့ရှိနေတာလည်းပဲဖြစ်ပြက်ဖြစ်ပြက်ဒါပေမဲ့လို့နှလုံးသွင်းမှုကဗျာပြောင်းပါလေအဲ့ဒီဖြစ်ပြက်ကိုပဲဒုက္ခဒုက္ခလို့နှလုံးသွင်းမှုမပြောင်းတော့ဘူးလားခါလို့ဘာလို့နှလုံးသွင်းခင်းရတာလဲဖြစ်ပြင်းလို့ဘာလို့တော့နှလုံးသွင်းခင်းရပဲလဲအဲ့လိုစဉ်းစားရတယ်မသိဘူးခွန်ကြီးနားလာမေးရတယ်အ
အဲ့ဒီဖြစ်ပျက်ကိုဒုက္ခနဲ့နှလုံးသွင်းခြင်းရခြင်းဟာအကြောင်းပဲတသက်မဟုတ်ညီငွေနဲ့ညံဖြစ်လာအောင်ပေါ့ပြောစမ်းဟင်ပါလားညီငွေအဲ့ဒီမှာညီငွေနဲ့ညံဖြစ်လာပြီဆိုတဲ့အခါကျတော့ကိုဗစ်နဲ့ကပြောခဲ့တယ်ပါတယ်လုံးဝိုက်ပါလာပါတရားကြီးပေါ့တော့တို့ပြောစမ်းဟင်ပါလားဝိုက်ပါလာပါတရားကြီးပေါ့ပါတို့ပေါ့ပါမေဘာဘုဒုက္ခလုံးပိကရှုခံဒုက္ခတော်လေဒုက္ခတော်လေဒုက္ခစားလေဒုက္ခတော်လေဒုက္ခဟုတ်အဲ့လေဒုက္ခဘုရင်တို့ကဒါပဲလို့တာကြည့်ဒုက္ခမှာအကုန်ဒုက္ခအကုန်ဒုက္ခဟောအင်းနဲ့တည်းအချင်းပူဆူပြီနောက်ကနေအာနာဘဂဝတ်တရားဟောနေပြီးတော့အင်းဒါတက်ပြင်းမလားမတက်ပြင်းဘူးလားမတက်ပြင်းဟင်ပတ်ထုံးရောကနဲ့မရှိဘူးလို့လုံးနေတယ်လို့ပဲနင်းလာတာနင်းလာဘာဖြစ်လာလဲနင်းလာဆက်စားရထားဆိုဟောငါတို့လို့ပရင်မဟုတ်တော့တို့တူမိပချီပချီမိချလေးနဲ့ထောင်ပေါ်ရတယ်မိချင်းတို့တခါတည်းတော်တော်လေးတော့မမဟုတ်ဘူးဘာကြောင့်တည်းလဲမရှိဘူးဘာကြောင့်တည်းလဲဆိုပူဆွဲလေတယ်အဲ့ဒါတော့တခါတည်းဒီမှာတန့်စီရကုံတော့မှကိုကမိရမဆွဲသေးဘူးကိုကမိပွားလာကိုကရေမဲလို့တရားလာကိုကချက်စားနဲ့စားတယ်ကောင်းတယ်ဒီကဘာလို့ကိုတော့ခအဲ့ဒီမှာသိတာကိုဘွားကိုတာလို့ယူရမှာကိုကိုရင်တာလို့ယူရမှာဘောကဘလောက်ကြာကိုတာကိုယူရတာခက်ခဲတယ်ဆိုတာမှန်တယ်ကိုဘွားကဆံမရဲမှာစကောကတောင်းယူလာမလွဲ့ဆက်ပြဲခါတာဆက်ပြဲတယ်ဆိုတော့ချောင်းလာတော့ကတည်းကတော့ကလို့ထင်တော့တော့ခလက်နဲ့ထင်လာလိုက်ရုပ်ကနေပေါ်ပြတာဒုက္ခဒုက္ခလို့အစကဒုက္ခဒုက္ခလို့ရှိတယ်မဟုတ်ဘူးတော့ကြဉာဏ်တည်းမှတိခန္ဓာကိုကြီးရမနစ်သက်စရာမတို့ချင်စရာဒါတွေဖြစ်လာသိခွင့်လေလားခန္ဓာရင်းနဲ့အဖို့လုံနေရတာတော့အော်တန်ကြတယ်ပါချီးတယ်ချီးတယ်ပါကျွေးရမွေးရတော့ပင်ပြရဖို့ချော်ပြရချူပြရဖို့ပြရချော်ပြရဒါတစ္ဆာပိုင်းမှာနဲ့တစ္ဆာလာပါလေဒါအခြေချင်းပြောနေခုနပြောချင်နေတာပြီးနေပါဆိုဒုက္ခရှုခိုင်းတာတခြားလားညှိအောင်လိုက်ချွေးချွနဲ့နင်းဝေးချော်ပါဖြစ်တာချော်ကတိကျီပြောမယ်ဒုက္ခမရှိခင်တုန်းကဦးဇင်းကမရှိတာဖြစ်ပြဖြစ်ဖြစ်နေပြီပြောနေတာခဏလာကြတော့ဒုက္ခမရှိခင်တော့အမှန်ခံပါ့ကွက်ကွက်ကပြန်စင်းစားကြည့်တယ်အခုနိုင်ပါလက်ခက်ကိုတော့ဆိုမလိုက်နိုင်သေးဘူးပြောနေပေါ့ပြောနေတာအဲ့ဒီဒုက္ခမရှိခင်တော့အတရားနဲ့ထင်နေတယ်ကွက်ကခဏလာကြာမှစဉ်းစားမယ်ဖြစ်ပြဖြစ်ဖြစ်နေပြီဆိုတော့အဲ့ဒီဥဒိယပြညာဖြစ်ဖြစ်ချင်ကြနေတော့ပြီးတဲ့အခါကျတော့ဟောရှူလို့လည်းကောင်းလို့ရှူလို့လည်းကောင်းတခါတည်းအဲ့ဒီနဲ့ရှူထားလိုက်တောင်းရှူပြီးသားဖြစ်တယ်အဲ့ဒီတရားရှူရစိတ်နဲ့အဲ့ဒီထားတဲ့ချင်းတရားရှူရစိတ်နဲ့ထားပါလားအဲ့ဒါနောက်တစ်ခုကဘာလဲဆိုခါတင်တရားရှူရှူနဲ့အဲ့ဒီချင်းခါတော့မြောက်တက်သွားတယ်မြောက်တက်သွားတဲ့ချင်းကတော့စိတ်ထဲလောက်ပြီလားအမြောက်လိုက်ဖြစ်တယ်အဆက်ထမထင်တာပါတော့အဖြစ်မနောပါဘူးကတတိမတော်ကတိကတာဟုတ်ချောရဆန်တယ်တထွာတော့တယ်တထွာတော့တယ်နာဥပေကပီတိလို့ခေါ်တယ်ခလားဥပေကပီတိအဲ့တော့နှစ်သက်သွားဝိပဿနာညီညွတ်ကြောင့်ပါတယ်မကြည့်ချင်ဘူးဘုန်းကြီးလို့ပြောငါအထင်ကြီးနေတယ်အဲ့ဒါဝိပဿနာအန္တရာယ်တခြားလားဝိပဿနာအန္တရာယ်လိုက်ဝိပဿနာအန္တရာယ်တခြားပြန်လည်းဘောတယ်ညံ့နေဟာလူရဲအသားလေးဆိုလို့လူတွေချောလာအချိန်တိုင်းကစာပေါင်းကလည်းမင်းဟာပြောလို့တိမ်မှန်တိမ်လက်ကိုကဆရာမမရှိတော့အဲ့ဒီအချိန်မှာနေပြီးပြောနေတရားထိုင်နေဟာမြေတာကိုကပြောနေတာကြည်နူးနေတာအဲ့ဒါတခါပြန်ပီတိတွေတတိဖြောင်းကနေဖြောင်းကနေခြားရသေးတယ်ဟာမအသားလေးဆိုလို့လူတွေချောလို့လူဖြစ်လာတာအမလွတ်လွတ်လပ်လပ်စိတ်ထဲမှာအဲ့လိုလေးဖြစ်လာတာပြောနေတာအူဆုံးအူဆုံးကတော့ခမရှိခင်တော့ပြောတာနော်ခါပြန်အဲ့မှာဖြစ်ပြတဲ့အမျိုးမျိုးမြင်တယ်ခါပြန်အိုင်းနဲ့ထားလာတုံးရောင်းချင်တယ်တရားတော်မဟုတ်တုံးရောင်းချင်တယ်ဟောလားတရားကပြလဲလာပြီးအိုင်းတယ်
တယောက်ကနေပြီးတော့မင်းကဘယ်လိုလုပ်ဘူးဟိုနဘီကပြောနေတယ်တစ်ဖက်တစ်ဖက်တယောက်ကနေပြီးတော့ကြည့်တုံးတော့ကိုကြီးဖြစ်တယ်အခုဆိုဖြစ်ဖို့တယ်အဲ့ဒီဥဒယပြညာနောက်ပိုင်းမှာအဲ့လိုမျိုးမျိုးအဆုံးဆုံးဖြစ်တတ်တယ်ရှုလိုက်တဲ့ဆိုနဲ့ညာနဲ့ပိန်ချာပိန်ချာကွတိကွတိကွတိဆိုပြောတာဟောတားပြောတာစိတ်အဲ့ဒါနဲ့နောက်တနေ့အဲ့ဒီမှာအမျိုးမျိုးဆုံဆုံအဖို့ဖို့လီနေတာအဲ့ဒါကြီးနေတဲ့နေတဲ့တာတခြားမှာတဏှာဝင်လာတယ်ဓမ္မတဏှာလို့ခေါ်ပါပြောစမ်းဟင်ပဲနော်ရူပတဏှာတတဏှာကန္တတဏှာရတတဏှာနောက်ဖုတ္တပတ္တနာဓမ္မတဏှာဆိုတော့အင်းဓမ္မတဏှာကနေကံဒီသဘောမျိုးအနေနဲ့အတွင်းထဲမှာဝင်ပြီးတော့မှနေရည်ယူတာဗျာနေတဲ့နေရောတဏ္ဍေရဘလောက်ကျေလဲဆိုဝိပဿနာဉာဏ်တော်သူ့လက်အောင်ပါတော့အဲ့ဒါသဘောပေါက်ပါအာဘုံအတုံးတဲ့ဘုံမျိုးမှလည်းသူကိုရင်မယ်မတုံးဘဲနေရာမှမတုံးတော့ဝိပဿနာဉာဏ်မှတစ်မှလည်းသူဘယ်ထိကြောင့်သူ့နေလဲကုတ္တရဘုံဒီကြောင့်သူ့နေအခုကုတ္တရဘုရားညာမိတ်တယ်ပြောတယ်ကုတ္တရဘုံဒီကြောင့်သူ့နေအလောက်ကြည့်ကြအောင်အစွမ်းထက်တာတဏ္ဍာအခုကြည့်တရားတောင်းနေတယ်ကိုတရားနဲ့ကိုကောင်းနေတယ်ဆိုရင်တခြားလားတဏ္ဍာဝင်လာလိုက်ကောင်းနေရမှလားမစ်တဲ့နေရမှလားရှုခွဲရှုချက်တဲ့ရှုခွဲနဲ့ရှုချက်တဲ့ပုံပဲဒီလိုဆိုင်ရမယ်မစ်တဲ့တောင်းပြီးဆိုတောင်းလို့နောက်ပြန်ဆိုသွားအဲ့ဒီရုပ်ကလောင်းလာချင်းနည်းနည်းချင်းပွားအထထအခါခါမစ်တဲ့နေပြီအဲ့ဒီပေါ်မှာပြောလေးလေးအချင်းကြတယ်လေဟာဟာဟာအတူယောဂီတွေနည်းနည်းမထားတဲ့အဲ့နေရာမှာအမှန်တန်ကြီးမားတဲ့အန္တရာယ်အဲ့နေရာမှာနေတဲ့မှုဆိုတဲ့အရာကိုတရားနဲ့ကိုနေတဲ့အရာတော့မှတခြားလားတနာလိုက်တနာဆိုတာနိဗ္ဗာန်ရောက်အောင်ပို့တတ်တာလားနိဗ္ဗာန်သွားရလားတရှိတတ်တာသွားရလမ်းကြီးမက်ခီးကိုဟာတာနော့ချက်ကန့်ပက်တတ်တဲ့အဲ့အမောကြောင့်တတ်တာဟုတ်လားလူလေအဲ့ဒါသမုဒိယသစ္စာကဘာလဲအကြည့်ချက်ထုတ်ပြန်တစ်ချက်တစ်ချက်လေးနဲ့တလည်းဆယ်ရောက်ခံရတစ်ချက်လေးနဲ့တလည်းဘာဟိုဒီဒီကြီးဥစ္စာနဲ့တစ်ခါပြန်လင်းတောင်းလေးပေါ့ပြည့်စည်ချက်မှာလင်းပြန်ခါဘောလို့အဖွင့်ဟိုတစ်ခါပြန်ဆွေးနော်ရောက်တော့ဒီကြဲနေနေနေတဲ့ဇာယောပြည့်စည်တဲ့လင်းသားများတလောင်းနဲ့ဆွေတော်တော်ရောက်သွားဒီနားလေးဒီမဟုတ်ဘူးဝေးကိုရောက်သွားအဲ့ဒီအလင်းသားနဲ့ကြည့်ချင်တာကြည့်လို့ရတယ်တပတ်ကြီးတို့ခံထက်မှာခံထက်မှာဘယ်သူမှတယ်လီဖုန်းရှိတယ်လို့ကြည့်လို့ရတယ်ဒါပေမဲ့အခုမကြည့်ပါဘူးမလာပါနဲ့ဗျာမကြည့်ပါဘူးကြည့်လို့မရတော့ဘူးကွာအဲ့ဒီအချိန်တော့ပြောတာပါတော့ခုသမာဓိသမထရဲ့သမာဓိရဲ့ဆွမ်းအားနဲ့ဒါနဲ့ခက်ဆင်းစင်းတယ်။ဟိုတချို့တရားလောက်အထောက်နဲ့ဟိုကနေလေးဆိုရင်အဲ့ဒါကြီးနားလေတော့။တချို့တော့တော့ပေါ်ကြည့်လို့ရတယ်။တချို့ချက်ချောင်းလာတဲ့ဒိန်းတော့ပေါ်ကြည့်လို့ရဆိုပဲ။အလောက်ကြည့်ချောင်းတို့တော့အလောက်ကြည့်ချောင်းသွားမဟုတ်ဒါပေမဲ့ခန်းထဲမှာဘသူပါထားထားတယ်ဘာဘာပစ္စည်းပင်သာထားတယ်ဆိုတာတော့ကြည့်လို့ရတယ်လား။အခုမကြည့်ဘူးမကြောက်နဲ့။ကြည့်ဖို့ကုန်ကြည့်မှမရှိဘူးအဲ့ဒါအကောင်တော့ပယ်ချတယ်အဲ့ဒါကလည်းလဲဆိုအဲ့ဒါတခြားလားဝိပဿနာအံတွေလိုက်ဟောပါတော့ပိဋိပတ်တိအတိမောခောစပက်ဘောဒုက္ခညာနာဥပဋ္ဌာနာမုပ္ပခောစနေကတိစီတိနိကန္တိဉာဏ်ဟာနောက်ဆက်ဖြစ်တယ်ဆိုပြီးမယ်နောက်ဆုံးနိကန္တိတဏ္ဍမဲ့တဲ့ပိုင်းလားအဆိုးဆုံးဝိပဿနာအံတွေတုံမသိဘူးအဲ့ဒီမှာမသိလို့ပြောနေတာနောက်ချက်စဉ်းစားမတရားအဖို့ဒီလိုပြုတ်ပြုတ်ပေါ်ပါရင်ကြတတတချာချာစတာမခန္ဓာကိုယ်လည်းလူလိုထုတ်လို့ဆူလို့ကြည်လို့ထိုးလို့ရလို့ရှင်းပါတော့လဲဆိုနေရဆက်ဝင်ကောင်းမလားမင်းလည်းချင်ရကြတော့အဲ့ဒီမှာကိုယ့်ကိုပြောနေတော့စဉ်းစားလာဒီအုံတော့တော့တောင်းလို့ရှိတာမျိုးပါမလို့ပါစဉ်းစားလာအေးငါတော့တိုင်းမှလာနေတာဘာတော့လာနေတာလေတရားတိချင်နိုင်ပါမင်းချင်းလို့ပါမင်းချင်းလို့နိုင်ပါမင်းချင်းဟေးနိုင်ပါတကယ်နဲ့နိုင်ပါလားခွန်ကိုတို့လက်ခဲကိုတို့ခုလက်ခဲလို့ခွန်လက်ပါမဟုတ်ဘူးပြောနေတာချင်းလီဦးနာဒီမှာတော့ပြောနေသေးတယ်အဲ့လိုပေါ့တခြားလက်တနာလိုက်ကြည့်ဟာဟုတ်စရာအဲ့ဒီချက်စမ်းတာဟာဟုတ်စရာကြီးလေမ
ငါကြံစားတော့မှာနိုင်ပါဦးတင်းချင်လို့မြင်ချင်လို့တရားနာအထောက်ပါတယ်အခုငါစဉ်းစားကြည့်ပြောနေလိုက်တာနိုင်ပါဦးလက်ခဲဆိုမလိုက်နိုင်ဘူးဘလို့ပြောနေတယ်လဲဆိုတာနိုင်ပါဦးချက်ချင်းလက်ခဲကိုယ်တော်လက်မောဆွဲနေပါဦးခဲတိတ်တော့မှတော့ကောင်းတာဒီလိုနေမှာအဲ့ဒါမဟုတ်သေးဘူးဒါဆိုမှားတယ်ဆင်းစပါမဟုတ်သေးဘူးဒါဆိုမှားတယ်ဖြစ်ပြန်လဲဖြင်းချင်းနေနေတယ်အိုးအမျိုးဆုံးနေနေတယ် ပြည်ပတ်တည်လေအမျိုးဆုံးဖြစ်နေတယ်အတင်းတန်းလေးဖြစ်တယ်အဲ့တော့တစ်ခါတည်းခန္ဓာကိုယ်တယောက်တည်းနဲ့ရောက်တော့ကိုယ်နဲ့ခန္ဓာပေါ်လာမြောက်တယ်နော်မြင်းမြင့်ဖြစ်တာပေါ့အဲ့တော့အများကြီးတော့ဖြစ်ခဲ့ပါတယ်တယောက်ကဇနုစီဇနုစီဇနုမဟုတ်ဇနုကတော့ဖြစ်တတ်တယ်အဲ့ဒါယောဂီမှာအဲ့ဒီကမနစ်သက်ကိုရေးကြည့်တယ်အဲ့တော့ဥပမာနစ်သက်တော့ပြည့်တဲ့နောက်ချမ်းပြန်စဉ်းစားကြည့်တဲ
ကြည့်တော့ပြင်မယ်။အင်းကဇာဥတော့နာမည်ဒုက္ခဒုက္ခ။ဒီကြည့်ဆရာတော်ဘုရားကြီးကဇာဥခုမရှိဘူးငယ်တော့ဒုက္ခကိုတလုံးနာကြပူလား။ဘုက္ခဆရာတော်သစ္စာဒုက္ခသစ္စာလို့ကြပူလား။အဲဆိုဒုက္ခရှိမှာပဲ။ဒါပဲပေါ့။ဒုက္ခအဲဆိုဒုက္ခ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 ဆိုဟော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 ဒါပဲဒါပဲလို့တာပေါ့။ဒုက္ခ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 လို့လား။ဒီတစ်ခုပဲသိတယ်။ဟာဟောမှာဘာမှမသိတော့စတန်ကူဒီလူအမောင်လက်ခွဲနေမှာတမန်ဥပဒနာတည်းရှိမှုစုရောမှာအခုကဇာမတတဲ့အခါကျတော့ဘာလို့ဒီဒီတိတ်တိတ်ခုတည်းနေဝင်ရှုသွားတာရိုက်ရိုက်ဖြစ်လာရိုက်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 ဖြစ်လာတော့ဒါကတော့ခန္ဓာတစ်ခုလုံးမောမောရောရောဖြစ်လာတာနောက်ကျရင်အတွင်းထဲမှာဖြတ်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 ဖြစ်လာတာဖြစ်လာတဲ့အချိန်အဲ့ဒါကဘာလို့ဒုက္ခလို့ရှုတာဘာလို့ရှုလဲဒုက္ခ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 ရှုဒုက္ခဒုက္ခရှိလေးရက်လေးရှိရတိတ်ပါအဲ့တက္ကနိဒုက္ခတက္ကနိဒုက္ခတက္ကနိတော့ကြရတာအဲ့ဒုက္ခဒုက္ခရှိနေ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 ဟောဒုက္ခဒုက္ခဒုက္ခချာအောင်ချေတိချာအောင်နေနေထိုင်ချာနေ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 ဒုက္ခဒုက္ခဒုက္ခရှင်ရင်ရှိနေတာလေစိတ်ထဲမှာချောကာဒီဖြစ်လာလောကကြီးအရင်အနေနဲ့မတူတော့လောကကြီးတစ်ခုလုံးကြည့်လိုက်တာညာဆရာတစ်စိမ့်မရှိကွဲမရှိစိယောမှာတဲ့ကြည်ကကြည့်ရတယ်လို့ခြောက်ကတိတ်ပြီးနေကြည့်တခါပြန်သိရတော့မရှိလို့ထင်ရတယ်စိတ်ထဲမှာရူတန်ကြီးကြတယ်လို့ထင်ရတယ်ဘလောက်ခြောက်ကပ်လိုက်အဲ့တော့ဟိုအရင်တော့ကမြူသေးရွာထဲသွားမြူသေးရွာထဲဆိုတအားပြုတ်လာမြူထဲမှာဆိုဦးဇင်းမလေးတော့အခုမြူဘက်ကိုတောင်ကြီးရဲ့ကနေတောင်ကြီးလမ်းကြီးချီအဲ့ဒီတောင်ကြီးကိုလမ်းကြီးရဲ့အဲ့တောင်ကြီးကဝီးချင်တယ်တဲ့လို့ချင်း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 နေတဲ့စီဟာကွတ်တဆဲမဟုတ်ရှိဘူးဟူးပြီးလောင်ပြင်းနေနေကြတယ်တကယ်တော့အပြက်အဲ့လောက်ချီချာအာရုံပြုတ်မရှိရှိနေတဲ့ဉာဏ်သွားတော့မရှိတဲ့ဒီမှာမရှိတဲ့အာရုံပြတ်ဖြစ်နေဒါပေမဲ့အဲ့အချိန်တတ္တိကမနဲ့တူတယ်လေဆိုတဲ့အခါဟိုငွေရပြီးရောက်တဲ့အချိန်မှာအိုခွန်မိုးလေးတော့မိုးပေါ်မှာဟိုနေလို့ရှိနေတော့ချင်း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 တက်တာမရှိဘူးလားအဲ့အဲ့လိုမျိုးကိုချင်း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 တက်နေတယ်လို့ဖြစ်ချင်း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 ဘယ်ကြည့်လိုက်ချင်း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 မင်းချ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 င်းတောင်ကြီးမျိုးလမ်းကြီးအဲ့ဒီတောင်ကြီးမျိုးကအဲ့ဒီချင်းချင်းကြားတယ်အိုးချောတာကိုကိုပြန်ကြည့်ဟိုးညီငွေလေတာပြီးချင်စီပေါ့ဘယ်ပြေးရမလဲမသိဘူးတအားပြီးတအားညီငွေချောတာတရားမရှိဘဲနဲ့မနေနဲ့ရှုပြန်တော့လဲမပတ်ပါတက်တာချီလို့ထားသွားပါမှာထိန်နေရတာမှတက်တာပြီးတယ်လို့ထင်အဝံပူစုချောတာပေါ့ပြန်ရကောင်းအမင်းကပြောင်းပြန်ဖြစ်သွားတယ်အရင်တော့ကနှစ်သက်စရာခင်မင်းစရာတွေ့တာစရာအဲ့ဒါလို့တိနေတယ်အတိအခုချက်တော့ကြောက်စရာနင်းဝင်စရာကြောက်စရာပြီးလို့လည်းမြင်တယ်အပြစ်ပြီးလို့လည်းမြင်တယ်ပြီးလို့လည်းမြင်တယ်ဖြစ်လို့လေနင်းအ
အဲ့ပြီးလို့ပြည့်လို့ဘာလို့နင်းရတာလဲဒီဖြစ်ပြက်ကညာလားပြောဆိုင်ရတော့စတဲ့နည်းရှိတဲ့အချိန်တုန်းမှာအဖြစ်ပဲနင်းတာကအခုတော့ကျတော့မဟုတ်တော့အပြစ်ပြစ်ပဲအပြစ်ပြစ်နဲ့စင်ဆက်ထားတဲ့ခန္ဓာကြီးပါလားဘာနဲ့စင်ဆက်ထားတာလဲအပြစ်ပြစ်ကျင်းနေလားတော့ဟောဟာအလိုချင်တယ်အလိုလေးဖြစ်ခတဲ့ကြောက်စီခန္ဓာကိုအပြစ်ပေးလို့နေဟောကြောက်စီတပြည့်တပြည့်နဲ့ဘာဖြစ်လာသလဲဒီခန္ဓာနဲ့နေရတာရှင်သူနဲ့အတူနေရတယ်လို့ပဲဘာနဲ့အတူနေရတာလဲအကြောက်စီကဘီးရည်ကျန်တဲ့အန္တရာယ်ပြီးဝန်ထားတဲ့ခြားတယ်မှနေရတယ်လို့ပဲစိတ်ရဲ့အမြင်နဲ့မှပြောင်းပြောင်းကြီးဖြစ်သွားတယ်အဲ့ဒါပြောင်းတာအဒီရတာခက်မှုတော့တော့အရှင်ကမြင်တဲ့အမြင်နဲ့ခုမြင်တဲ့အမြင်ကလုံးဝပြောင်းပြန်ကြည့်အရှင်ကအားလုံးကပြောင်းပြန်ကြည့်ချက်တော့ပြောင်းပြန်လေပြီးခေါ်ဆော်ထုတ်ဟုတ်ချီတော့ကောင်းကင်ခေါ်ဆော်ထုတ်နေရတယ်လို့ပဲရှင်ပြန်တော့ဥပမာအဲ့လိုပေးလို့တဲ့လိုအလုံးဝပေးလို့ရခေါ်ဆိုတာအပေါ်ကထွန်ပြီးသွားတဲ့အမျိုးရအခုဆော်ထုတ်လိုက်ထားပြီးသွားတယ်ချင်ပြေပါမလားနေရလွယ်ပါမလားခက်ပါမလားကဲစေချင်မှာခံစားမှုအဲ့လိုဖြစ်လာဟောဘလို့ငါအင်းနေဘလို့ကျောင်းကနေကြီးဖြစ်နေမလားကျောင်းကနေကြီးဖြစ်နေမလားဟာသူ့ကိုကျောင်းကဆော်ဖို့မျိုးကြီးမလားမဟုတ်ပါဘူးဗျာဒီကကျောင်းကပါဗျာတို့တွေလောကထဲမှာရှိနေတဲ့အမြင်တစ်ခုမှမတည့်ဘူးမတည့်တဲ့အတွက်ကြောင့်ဟိုအတည်ဆုံးမြင်တဲ့အခါကျတော့ဟိုဟာတော့တိုင်းဖြစ်နေတာအခုလေးရှိရှိနေတဲ့အမြင်ကတစ်ခုမှအမှန်မဟုတ်အမှန်တစ်ခုမှမဟုတ်တဲ့တစ်ခုမှမပါအဲ့ဒါအမှန်မှအရင်ကြီးမာကြီးနေဆိုတာတခြားလောက်ဝိပ္ပန္နလားလားဘာဝိပ္ပန္နလားတင်ညာဝိပ္ပန္နလားစိတ်ကဝိပ္ပန္နလားစိတ်ကြီးဝိပ္ပန္နအဲ့ဒီဝိပ္ပန္နလားတည်းရဲ့လေဆန်းမှုကအမှန်မှအရင်ကြီးနေနေတဲ့ဟာကိုအဲ့ဒါကဆွေးသွားတဲ့အခါကျတော့အခုအတည်ဆုံးမြင်တော့အရှမ်းကြီးရခက်တာအတေသမြင်တော့ပါတော့အရှမ်းကြီးရခတာအရှမ်းကြီးရခတာအဲဒါကြောင့်နောက်တိတ်မှာအမေရိကန်နိုင်ငံမှာစောင်းတော့ဖတ်လို့ယူသမီးတရားမှနေပြီးတော့ယူနေတာဂျာမန်နဲ့ဆန်နေလို့ရှိရှာလွန်ကြီးတွေနဲ့တတနနာကိုပေးတာရှာလွန်ကြီးတွေနဲ့တတနနာကိုပေးတဲ့အချိန်မှာကျတော့ယူကပြောင်းသွားကြောက်တော့အရှမ်းနေရခဲ့ဆို။ကျမအယူဝဲပြန်ဖြစ်ချင်တယ်လေဆိုတယ်။တို့ယောဂီတွေအကောင်းဖြစ်ချင်လားအယူဖြစ်ချင်လား။နေရခဲ့တော့မယ်။အရှိမှလည်းတော့ရတယ်။သူဘာလို့အလိုပြောရတာလဲဆိုအလူအယူဆိုဟာဆောင်းချင်မလို့။သူပြောတယ်ပြောပေါ့။သူများတည်မဆိုင်တဲ့အခါကျတော့အရှမ်းတုတ်တယ်အခုကောင်းတဲ့ရထူးတွေကုန်ထူးတွေဆိုအရှမ်းကြီးကြတယ်ဆိုသူများလေးစားအောင်ဟန်ဆောင်ပြီးနေရတဲ့ပေါ့သူများယူသည်အောင်လေးစားအောင်ကြီးယူအောင်ဟန်လုပ်ပြီးနေရတာတော့အရှမ်းကြီးကြတယ်ကြီးကြတော့ဘယ်သူမှမယူမဆိုင်တော့သူလည်းသူများမယူဆိုင်ချင်မလို့ကိုလုံးချင်လုံးဝဲအဲဒါကြောင့်သူကအဲ့လိုနေလာခဲ့တော့အခုကောင်းတဲ့အခါကျတော့အရှမ်းတင်တယ်ဆိုပဲသူပြောတာအဲကြောင့်ပြန်ယူချင်တဲ့ပုံတည်းဒီကတော့လုံးမဟုတ်ပါဘူးကျင့်ကြတာကိုလွတ်လပ်သွားကျင့်ကြတာလားလွတ်လပ်တာလားဟဲ့ဟုတ်တယ်အခုလောဘတဲ့မှာရှိတာငါဥစ္စာငါဒီစီငါတည်းငါသာငါတည်းငါဒီစီဟိုးတေချာကြည့်ရင်တော့ဘာနဲ့တူတော့ဆိုမြုံမိနေတယ်ငါကိုပတ်ကုန်တယ်ငါလို့ပတ်ကုန်တယ်ကငါကျုံးလေလေညီလေစီကျုံးနဲ့တော့ခါပတ်ကုန်တဲ့နားလေပတ်တူတူလေညီလေတူလေညီလေညီလေသူ့အဆွေတွေနဲ့ခြိုက်ရင်တော့ပြန်ဆောင်လို့မရတော့ဘယ်ရောဆောက်ကြီးသူတော်ကောင်းကောင်းနဲ့အဲ့လိုပဲဘာလို့လဲအိမ်မှာအဲ့ဒီဟာအဟုတ်တင်တာအနေမှာတင်ညာဝိပါဒသစိတ်တဝိပါဒသတိတိဝိပါဒသရဲ့နောက်မှာရာဂဒေါသမောဟတောကပိဒေဝတောကတောမနာတောဘယတာတပုတော်အကျိုးကြီးချီတာဟုတ်ဟုတ်ချင်းချတော့အရင်ချင်းချတာအဲဒီယောဂီတွေကဘသူကပူချင်းချတဲ့နိုင်ငံတော်သမထာကြီးကပူချင်းချတယ်ဗျအ
အဲ့ဒီသမတရာထုကိုငါပေးစလာပဲတောင်းလဲမယူနိုင်ဘူးယူလဲမယူချင်ဘူးအဲ့လိုမျိုးနေရတော့ဘယ်တော့မှမယူပြရစင်းနဲ့ဒီနေ့တော့မသိခင်တော့တော့အဲ့လိုမျိုးပဲခါမှဖြစ်မလုံးဘူးဒီလည်းပြည့်ခဲ့တာအညစ်အကြေးများပိုက်ကုန်တယ်ငါလိုရဲ့အလုံးကျင်းချာဒါပေမဲ့တည်ရလားဘယ်သူလဲစားထားလို့လဲဝိပန္နသကလေစားခဲ့တဲ့အတွက်မရှိတာကိုရှိလို့ဟုတ်ထင်ပြီးတော့မှအဲ့ပေါ်မှာဆွေနီကပ်နေကြအဲ့ဒီနိကတွေ့တာပဲအတွင်းဣစ္ဆတာထက်ကဌာနပါအစီဒီဘာနဲ့မှချော့အောင်လုပ်လို့ရတာလေသမုဒ္ဒယဘာယုံးစင်ကျိုးဘာနဲ့မှဖြေလို့ရတယ်လေဆိုတော့ဒုက္ခဆိုတဲ့လက္ခဏာတည်းနဲ့မှဖြေလို့ရတယ်အဲ့ဒါပဲဖြေလို့ရတယ်ဒုက္ခလက္ခဏာဒီဒုက္ခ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 စက္ကနေနဲ့ကနေကြာနေကြတော့ရင်းထဲမှာဒုက္ခလို့ဖြစ်အဲ့ဒါဖြစ်ပြလေးတစ်ခုနေလေကတိကကအပေါ်လေးမှာအလုံးထဲမှာအပေါ်ရှိခရစ်ရှိကြီးကြီးလေးနေတာအနေစစ်စစ်စစ်လို့ထူးတူနေဖြစ်ပြလေးတူတူလေးတစ်ချက်ဟာစစ်ခနဲ့စစ်ခနဲ့စစ်ခနဲ့လို့ထူးတူနေအနေထူးတူခါရာမိရီချမ်းမိရီတော့ခါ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 ရှိဘယ်မှာရက်ချင်မလဲဒီခန္ဓာကြီးကိုအလောက်တော့ပြင်းမှုနေဝေးမှာအဲ့ဒီကနေပြီးတော့မှအဲ့ဒီတင်းမုံငင်းဝေးတဲ့စိတ်တင်းမုံငင်းဝေးတဲ့စိတ်အာဖြစ်တာတင်းမုံငင်းဝေးတော့ပါဖြစ်ရတယ်လေတို့ချီစိတ်ပေါ်မှာတေပေါ်ပါစိတ်ပေါ်တယ်ဖြတ်ပြီးချစိတ်ပေါ်တော့ပါတယ်ဒါပေနာချပြရမလားဒီအဲ့မှာခေါ်မှုနော်မော်တဲ့ဒီမှာအရှာခက်ခဲများတယ်ဒီနေရာမှာဆရာရှိမှဆရာမရှိရင်ဒီနေ့တင်မလုပ်တော့ကွာဆိုပြီးဖြောက်ထားလိုက်တော့အရှမ်းမြင်တာပါအဲ့အရှမ်းမြင်တာပါအဲ့တော့လနဲ့ပြီးမဲ့ဟာနေနဲ့ဖြစ်သွားတယ်နေနဲ့ပြီးမဲ့ဟာဆင်းနဲ့နေကိုဆင်းနဲ့ချီသွားတာအဲ့လိုဖြစ်သွားတယ်ဒါလည်းအကြီးကြီးတဲ့ကံလာအဲ့တော့အဲ့ဒီနေရာမျိုးကြတော့အဲ့ဒီမှာပြီးနေမုန်းနေညင်းဝေးတဲ့ချော့ကပဲဆိုတချမ်းလောကမလားနာနာပိရှုအမလားစာတော့ဒီအဲ့ဒီပေရှင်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 နဲ့ပါချလာတယ်ဒီခန္ဓာကြီးကွာလူချလာငါခန္ဓာလားဒီခန္ဓာလားဟောအနိစ္စလက္ခဏာကနေဒုက္ခလက္ခဏာဒုက္ခလက္ခဏာကနေအနတ္တလက္ခဏာငါခန္ဓာလားဒီခန္ဓာလားဒီစိမ့်လို့ပြီးသွားတာဒုက္ခနဲ့အကြည့်ချက်အဖို့ခုပူပူညက်ချီလောက်အထောက်ထူခါးခါမှာကတိကပလိတိလာအပလောက်နေကောင်းစွာကတိကပလိတိလာနေနေလေးကြီးကြီးလေးတိလာဒီခါမှာရတော့ကျွေးလေးကျွေးမွေးလေးမွေးရသည်ဆုံးဆုံးပြသည်နိုင်နိုင်ရှက်သည်ဟောသကပန်ထွက်လာတာဒုက္ခလာနိုင်ရှက်နေတာလားအော်တိုမက်တစ်တက်လာတာပြညာနိုင်ရှက်အချိန်လေးနိုင်ရှက်နေတာဒါကတော့လည်းနိုင်ရှင်နေအိုင်လေးနိုင်ရှင်နေထိုင်နေတဲ့စောစောနဲ့တော့အာနာပကွက်သတ်တယောက်ကနေတားနေနေတာတော့ပလိုက်ရွေးနေလို့ထင်ရတာသူအမြဲတမ်းခါဆောင်နေတဲ့လောက်ချွေးနေငန်းတော်ချမ်းဝီလို့ငန်းတော်ချမ်းဝီရစာချင်းပစာထားလိုက်ပစာထားလိုက်ဒီမှနေတဲ့ဝီရဩပတ်တုတ်တဲ့အစာရည်ရှာချေပေးရအစာမတွေ့အစ်တကောင်အမျိုးခံရတာပဲနံတော့ကြမ်းဝင်ဝင်ပြင်းလောက်ခွာတော့သစာချင်ပစာလေးဟာအဲ့ဒါမြေပိတ်တူတာဒီခဏစာချင်သူပစာလေးဟာလာတော့ရှာတဲ့အဲ့ဒါကြာချက်ကြီးပြောင်းသွေးချက်ကြီးပြောင်းသွေးတော့ပိုပြီးဆော်ပြီးချိုးပြီးတုံးပြီးအမအတော်တော်ချက်တနာခပ်ပါလိမ့်မရသေးဘူးဘယ်တော့အတန်းကြာကျူးကျူးမဟုတ်ကနာခပ်ပါလိမ့်မရသေးဆမလဲဆော်ဆော်ပြရသေးဆွဲကျူးဆူအဲ့ဒါနဲ့အဲ့ဒီမှာကြည့်ဗလားအဲ့ဒီမှာပစာဟာဟာအဲ့ဒါဘာလို့လဲဟောငန်းတော်ချာနေပြီတော့မှအစာရှာမထည့်ပြနေနေပါလားအဲ့ဒီမွေရသူ့ကိုတည်းပစာထုတ်နေမှာဟုတ်လားအခုလဲအစာမရှာထည့်ပြနေခန္ဓာကြီးကဘာလို့သာဘာလို့မလဲရှာထည့်ပြရတဲ့အခုဘုံကြီးခုနကတတ်မဟိတ္တဘောင်းဆိုဝမ်းသွားအသုံးပါရှိတယ်ဒါကြောင့်ဒီလိုခဏနေဒီလိုခုနနေဒီလိုဒီခန္ဓာဆုံးဘလောက်တော့လည်းဘာလို့တူတင်တောင်းချောက်ပြနေတာတော့ကောင်းတယ်လေဘုံမရှိဘူးလို့စိတ်ကောင်းရှိတာတော့
ခန္ဓာဆောက်ခြေထောက်မပြောလားဘာလို့အချောကြီးကလာလာခြေထောက်လာအကောင်လာဆောက်လာနေနေချင်းချောင်းလာအဲ့ဒီလားဟဲ့ဗျာသံတပ်ပဲကိုယ်တော်ရှာမရှိဘူးတခုလဲဝီဝီနေတဲ့နာတိလားသူများတင်မေးလို့သိတာလားကိုကကိုသိလားဟာကိုရင်ဖြစ်ရမယ်မြင်နေတာတရားနဲ့ပြောမယ်တော့မတူဘောနော်အဲ့တော့ဘုန်းကြီးရတော့ဒီလိုဝဲနေအဲ့ဒါကကျတော့မလုပ်လဲဆိုနေတာဂျူးပြင်းမလားမဂျူးပြင်းမလားမဂျူးပြင်းပါအာချိန်ချောင်းတယ်လို့ထင်တာဒီချိုးပြင်းမလားမချိုးပြင်းလားလို့မချိုးပြင်းလူကြတဲ့နာစီဆိုသူများနှခေါ့ဆော့အလုံးလုံးပဲကုတ်ပဲသူကြီးမချိုးတာလည်းတော့မပြောတော့ဘူးမရှင်တွေကဟုတ်ပေါ့အမျိုးသားခန့်ခွဲဝင်ပြီးတကားပေါ်ဖွင့်လိုက်နာနေထုံးစိတ်ပြေပေါ်နေလားတိုက်ကြည့်ဒီရောက်ရောက်ကြီးမချိုးတာရှိနေနာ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 ပါရေးဘူးမဟုတ်ဘာနာနာတော့မသိဘူးအမိထွေးသွားတဲ့ကောင်နာနေတာပဲအဲ့တော့ချက်ချင်းနဲ့ကြံပြီးတော့နာနာပြီးဆိုင်ဆိုပြီးတော့အမှန်တရားမှာငါတို့ဆိုသူများလည်းဆောက်ချက်နေမှာဟုတ်တယ်ယောဂီရပါရေမရှိတာလည်းဘာများလည်းဆောက်ပေါ်နေမှာဟုတ်ဆိုသူကမင်းသူကတော့သူဝင်သူနေဦးစီတာဘာလို့ဆိုရင်နှခေါင်းကအနန္တိဆိုင်တက်တော့ကဲကောင်းပြီခန္ဓာကိုယ်အနေနဲ့မပြူစုအောင်လည်းပြူစုရတာမပြူစုရင်သူများနှခေါင်းမဆုံးနိုင်ဘူးလားပုံကြီးနှခေါင်းမဆုံးပါဘူးအဲ့လိုဆိုတော့အမြဲတမ်းခါအခါသွားဝင်နေရတာဟဲ့အချိန်နဲ့အချိန်တည်းတပိုးပေါ်ရလားဟိုနေတော့လေဒါလာလေအဲ့တော့နားလေလာတဲ့တပိုးပြောတာနော်ဆံတက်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 လမ်းကြောင်းမှာဒီတိုင်းဖြစ်လာအဲ့တော့တော့အဲ့ဒီမှာအဲ့ဒီမှာညင်းဝင်လာအဲ့ဒါကြောင့်ဦးကဝိပဿနာဉာဏ်ဘလောက်ရှင်းမလဲယောဂီကအဲ့ညင်းဝင်ဘလောက်ညင်းဝင်တယ်လဲအဲ့ဒါပဲတဲ့မင်းငွေပဲနဲ့မင်းညာဆက်ယူထုံးတာမရှိဘူးမင်းငွေပဲနဲ့နိုင်မင်းညာဘုညာဆက်ထားလို့ဆိုရီပလိုက်ဟာဟာဟာလို့ရီပလိုက်ရီစီအောင်လာတာဟုတ်လားတော့မထုံးတာမရှိပါတရားဟောရင်းနဲ့သူကြည့်ဖို့ညာရှင်ကိုကြည့်ဥတရားဘုရားညာပင်ကညာဘယညာအာတိနဝညာမဲ့ပင်နာညာတိတိတတ်တာမင်းငွေလားမင်းငွေပဲနဲ့အမြင်မှာမရဘူးကျောင်းရပါလားဒါဆိုရင်ဘာဖြစ်ဖို့လိုတာလဲဝိပဿနာညာအားကောင်းဖို့ဆိုတာညီငွေဖို့ဘာဖို့လိုတာလဲညီငွေမှအမှန်သိတယ်ကျောင်းရပါလားအမှန်တရားလုံးဝနေကတွေ့လာတဲ့ရာအစီတွေတော့ပါစီစာစီရတဲ့အဲ့အစုံစီတာဝိပဿနာပါလဲစမ်းမှုတဲ့အဲ့ဒါကအဲ့ညီငွေညာဖြစ်တာမှအမှန်ပါนี่งวยอ๋อဆိုတာတခြားရှုရတာလားတော့လက္ခဏာရှုရတာလားတော့လက္ခဏာရှုရင်ရှုရင်နဲ့ဤငွေလာမှာဘာဖြစ်တယ်လဲဒီခန္ဓာကြီးอ่ะกว่าဒီလိုဖြစ်လာဒီခန္ဓာကြီးอ่ะဆိုငါပို့လို့မြင်တာလားတသိန်းဆန်းဆန်းမြင်ပါလားတသိန်းဆန်းဆန်းမြင်တာတခြားကအနတ္တညာလားဟဲ့အနတ္တအနတ္တလို့သွားထိန်ဆိုရမှာလားငါငါကိုငါဟာမဟုတ်လို့သုံးတာမလားတာလာအတွင်းထဲကစပယ်ဆယ်ချင်းလာပါလားငါကူလည်းမဟုတ်ဘူးငါဟာလည်းမဟုတ်ဘူးငါခံတာလည်းမဟုတ်ဘူးငါခံတာချစ်လေဟုတ်ရဲ့ရှင်နဲ့တပွန်တိတ်ရှင်းနေတဲ့ဟာကြီးကိုဟုတ်ရဲ့ရှင်နဲ့မခေါနဲ့အတိုင်းခံလို့ရရှိပါမယ်ဘာလို့ဘာလို့ဒီလိုဆိုဟိုဟိုဆယ်လို့ရစာကြည့်လို့မတည်တည်တဲ့အချိန်ပါအဲ့အဲ့ဒါကူဝင်နေကိုကနခနခိုးသွားတာပစ္စည်းပစ္စည်းစုလဲနေအောင်ခုနကကြိုင်ပါခိုးသွားတယ်များခိုးသွားတယ်ပိတ်ဆံထုတ်ခိုးသွားရှေးတုန်းကတော့တက်တာကမရှိဘူးဘဝနဲ့ထုတ်ဖို့ထားတာဟုတ်နောက်တစ်နေ့ကျတော့အဲ့ဒီလူကဘယ်လိုလုံးလုံးဆိုတော့လုံးမခိုးခိုးနေမှငါရှေးထိုးလဲမခံနိုင်ငွေထိုးလဲမခံနိုင်ဒီတခုဒီတခါတော့တည်သေးတော့ပေါ့ချီချော်ကောဆူချီချော်ကောဆူပြီးတော့မှအဲ့ဒီအိုက်တယ်ချက်ချင်းပြီးတော့ပေါ်တေးချာအတက်လေးနဲ့ထုံးတခုလာခိုးလာခိုးရချင်းကတော့ဟဲ့တွေ့တော့ကအစွေထုံးတော့ပြေးနေဆိုဟောကတည်းကကျူးကျူးပြီးခေါင်းထွက်ပြီးဒီတော့ဖောင်းမလက်ပြီးဒီရင်ဒီနဲ့အဝေးခကြီးဝဲတယ်နဲ့တူတယ်တော်တော်ဝေးတယ်နဲ့တူတယ်နော်ကျတော့မိုးအားတော့ရွာချမိုးရွာချလာတဲ့ခါကျတော့ဆက်တာဖြစ်တော့ဆိုအဘွားချီထော်အကြီးပြောပစ္စတိရုံးနခွန်တယ်ရုံးပစ္စတိရုံးနခွန်တယ်ရုံးနေတဲ့ခါကျတော့ဟ
啊，水土我们拼命，我把南昌那个脾气那股气冲，呜、嗯！等一下，奶奶送来的啦。都这个一点的，过来 chicken 给他，你在那看冷康皮呀，蛮那皮布的给你。把月端你的嘞，把一康宝月端你的嘞，我没有啊，皮。没有听到水稻都听你的好话，没有来的请把头接断了，给你请问的，苦累一路不要走，你本大娘喇嘛，巴喇嘛，你本大娘喇嘛阿妈林地的，哦，巴路的那孟姜母土王地都骗你的了，看吧，都看，别答应了。哎，你都看这个呢？啊，这样他们不用赔钱了，他们没退路压力了。我要了，可是喽，这不是东大的娘容易为难的，东大来的可是喽，东大来说这吃了娘嘞，娘的有种没人有啊，吃不了，有啊吃不了的，气出门地方了。好了，他说看到我也热带山毛，看对山毛，你干山毛不是哪里嘛？哎，你请等他请了，送来请了，他送请是一路过，都看我是谁，都看是光脸牛氓不怕？哎，你都看我哪哈老太路求你的，就是一份，都看一手他妈光脸牛一辈，送来也没喊一辈过，唱戏好吗？留在游客里头，要把这些人拿喊动了，把动他们来。没送单了，没送单了，五八一送都可以了，那空房去的，那么带亲人别人干的，他包包也拿，哪里来呢？都怕我拿喊路，都怕我拿送不了嘛了。他说这身上的经验值，叫啥人？都怪我是往那喊路出来说的，人家干了没事，哦，那不得人没修过汽车，看我越装的都人家那嘟嘟喂。都看我说，都看都没比都过几用的几年没啊？都看都看小红的包，这包包也拿，拿的拿红拿的刘表，现在都看把老看的，啊哈老看的，他老提小的破表没啊？干了么？你们？啊，现在嘞？啊，拿红拿的，拿红拿的，拿看拿的，搬家就是吃了都看，拿哈等下的啦。那还留在那里就开业表了我，哼妈妈没水滴了，是被谁个花不公赔的了？啊，我这样呢，这哪来的？那叫他二八的，那还毛乌送钱，这个没送了没有呀？哎，你请讲嘛，看到你是被谁都看你，哎呀，你把他拿，抓的都不表了，把你抓的，哎，你把他拿，是的，都表了。哦，都看不见那个，直接进场，对方的插，哦，我双工的了，他们看了一些的，送到的谁家楼道里了？要当一位了，送钱的谁嘛？马波的，哎，为了那个路嘛，看了一些，哎，让直接进场，送到的谁家直接进场，结果那边的钱怎么多？为了那不靠谱的那。啊，记者变长，你让我把那个对方长长对，你看你对他来鼓那么长，我深爱几年记得了，有啥疑问？那别你也懂，你也那也说也，不懂啦啦，他搞不懂，不懂。送到别人家背，脚可能背，不懂啦啦，不懂了，那里开不来，跑了完了嘞，一批对方傻，有啥疑问？奶奶送到地娘的客客家的马戏，有啥疑问？那帮要帮你了呗，那帮要捞你的捞呗，咱们娘娘一娘一娘屋里人有那么样的嘞？都伢看到嘛，捞的捞牛的那帮不晓得我想不想？好了，固定一定会啦，把这个呢？姑姑姑不让你不老气的来说姑不让你姑娘的姑娘记住呀抖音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 
ချင်းဆိုင်ချင်းချင်းနဲ့နော်အဲ့ဒီပရမရှိတယ်အဲ့တော့လုံကြီးလုံးနဲ့စိုက်ကြည့်လိုက်အဲ့ဒီကောင်စားမယ်သူများသူများခိုင်းလာလို့တတ်တဲ့ဟာစားမရဘူးနိုင်ပါမဆောတယ်အဲ့တော့ဘယ်လိုလဲကိုယ်ဆွဲတာပါပရမီပရမီဆိုတဲ့စကားလုံးကိုကြည့်ပရမနာဘာဝပရမီပရမနာမြတ်မြတ်သူတို့ဘာဝဖြစ်ရဖြစ်ချောင်းပရမပရမီပရမီလို့ခေါ်တော့မြင့်မြတ်သူတို့ရဲ့အတော့ကိုပရမီလို့ခေါ်တာပြောစမ်းရပါနော်မြင့်မြတ်သူတို့ပရမီပရမီမြင့်မြတ်သူတို့အတော့ဆိုဘယ်တော့မှဖြစ်ကတာဆမ်းလို့စီစီဆဆတော့တာတီတီချချလို့တာစနစ်တကျတော့တာစီမင်းကောင်းရင်တော့တာအရာတစ်ခုကိုအဲ့ဒီမှာပရမီရှိသူတို့မြင့်မြတ်သူတို့မိတယ်မှာတီတီချချလို့ဘယ်အလုံးဖြစ်ဖြစ်ပေတော့မှအချုံကိုလည်းစကြည့်ရှိမြင့်မြတ်သူတွေရဲ့လောက်တော့ဘောလားသူများခိုင်မှလောက်တဲ့လူမျိုးမဟုတ်မြင့်မြတ်တဲ့လူဆိုကိုအုံတော်နဲ့ကိုဖူးဖွင့်ပြီးဘာလို့လုပ်တယ်ဘယ်လိုလုပ်တယ်ဘယ်လိုလုပ်သူများရှိရသံချောင်းရိုင်းဆွေတော်ရလို့ပဲမဖြစ်ဖြစ်လုံးအဲ့ဒါပရမေရှိသူတို့ရဲ့မရှိရှိဆိုတာတဲ့ဘောမှာတင်းတာလို့လားပရမေဆိုတာတခြားမှာမြင့်မြတ်သူတို့ရဲ့အလောက်ပါမြင့်မြတ်သူရဲ့ဒါဆိုပရမီဟာအတော့ကိုပြောတာပရမီဆိုတာသူကဟိုးအတိတ်ကလာပဲဘောစပဲကိုတိရကတော့မမေးပါလားဘာပဲပါလားလေဟာပရမီကအဲ့ဒီအတော့ပါနေဘလောက်ပဲလုံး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 ပြည့်စက်ပါလောကမှာအဲ့ဒီမြင့်မြတ်သူတို့ရဲ့အလုပ်ဆိုတဲ့အတိတ်စနစ်တကျမလုံးပိုင်းအဲ့ဒီကလေအကုန်ပြတ်သွားတာအခုအစားတကားဖယားနဲ့တွေ့ရင်တရားချက်ချင်းတရားတပုံနာလို့ဆုံးသွားရင်ဘာဖြစ်မလဲတော်တော်ဘာဖြစ်မလဲတော်တော်ဘာဖြစ်မဲ့လူရအခုပဲရောက်နေတာလေလောဟကုန်ပြီငရေချာဟာပရမီပြည့်စုံတဲ့လူကြီးလေပရမီနဲ့ဆန့်ကျင်ဖက်တော့ပြီးတော့မြင့်မြတ်တဲ့အလုပ်မလုပ်ဘဲနဲ့ယုံညံ့တဲ့အလုပ်လုပ်တဲ့အခါကျတော့ကဲမေလေးဘုံတော့လားဖယားရှင်လက်ထက်ခါကလာတော့မဟာဒနာတတိဆိုတော့ငယ်တော့ကတန်းကျောင်းတူရောမသိဘူးပါဘူးတန်းမောနာချီတန်းမောစံတပ်ခုနီတရားဘောတော့ခေါနေတာအဲ့ပူချီပူချီကိုကလောက်ထလို့တော့ဟောလို့ရတယ်အမေကြီးလေးအဲ့ငငယ်တော့ကတော့တင်ဘူးတော့ဟောတာပရဏတိတတိသတရားအကြောင်းကြားပြည့်မလားအတူငငယ်ပထမအရွယ်ကလေးကနေပြီးတရားကျင့်မယ်ဆိုရင်ရဟန္တာဖြစ်မယ်ဒုတိယအကျွယ်မှကျင့်မယ်ဆိုရင်အနာဂတ်ဖြစ်မယ်တတိယအကျွယ်မှကျင့်မယ်ဆိုရင်တခါတခါသောတာပန်ဖြစ်မယ်အခုဘယ်မှမကျင့်တော့အမိုက်ကမှပြည့်လဲပြီးပြင်နေတာတော်လာပေါ်နေအဲ့လိုဆိုတဲ့အခါအဲ့ဒါယဟန္တာဖြစ်နေလို့တဲ့ဓာတ်ခံသူမှမရှိဘူးလားဒါပေမဲ့မလုပ်ရင်ဖြစ်လာမလားပြတ်သွားမလားကဲအဲ့လိုပဲပေါ့အခုတို့ပရမီပရမီဆိုတာဒီတိုင်းထိုင်လို့ပြည်လာမလားအတော့တော့မပြည်လာပရမီဆိုတာတခြားပြောတာလားအတော့ပြောတာလိုက်အတော့ဆိုတာဘာလုပ်လဲမြင့်မြတ်သူတို့အတော့ပြောစမ်းရပါလားမြင့်မြတ်သူတို့အတော့ဆိုတာအစိတ်တိတိရောက်တဲ့အလျှောက်အဲ့တော့သူများခိုင်းမှတို့ချင်းအဲ့ဒီမြင့်မြတ်တဲ့စိတ်ဓာတ်ရှိတဲ့သူများပြောခံတဲ့ကြောင့်ကိုကျူစာကျူစာလောက်ရတာတော့စိတ်စိတ်ဆော့ဆော့တော့တီးတီးချာချာတော့စနစ်တကျတော့တောင်းဆူစားတဲ့စိတ်တည်နေတော့ပါလေလူလေးပါလေဟာတခြားလောက်လားမြင့်မြတ်သူရဲ့လောက်လားအဲ့တော့ဘာလို့ကောကိုပရမီကိုရှစ်လို့မရလိုက်ရတာလားလောကီလောကီနဲ့စိတ်ပါလိုက်ပရမီပြီချက်တင်ချက်ဒီမှာညာရဲ့ချက်ကိုမြင်တပါလို့ရှိလူမျိုးရှိဒီတမှာတော့လောက်ချင်းသိတာဆွဲခေါ်လာတယ်ဒီမှာခဏကောင်နေဆွဲတော်လာတော့လိမ့်တင်တော့စီမစားချင်တော့ချင်ချက်ခဏကောင်ကအဲ့ဒီမှာဆွဲခေါ်လာတော့ပရမီလုံးစောလာဘာလုံးစောလာလဲဘာလုံးလဲဆွမ်းအပ်ပြီလိချင်းလိချင်းအပေဝနာတတတိနဲ့ဘောင်းထုံးလာလေချင်းအဲ့ဒီဟာဒီတိုင်းဖြစ်လာတာလားလေချင်းမှဖြစ်လာတာလိုက်နင်းနေပဲလေချင်းလေးနင်းနေတိမှာပေါ့မြန်မြန်လေချင်းမြန်မြန်ရချင်းမြန်မြန်လေချင်းပြောသိပါလားလေချင်းဆိုရင်ထိုင်ယုံနဲ့ပြီးရမှာလားအဲ့ဒီမှာစနစ်တကျလေချင်းအောင်ဘယ်လိုလေချင်းမှာလဲရှုခွင့်နဲ့ရှုချက်ရှုခွင့်နဲ့ရှုချက်ကွတ်တီကွတ်တီကွတ်တီကိုင်းကိုင်းမထနိုင်ဘူးသူတို့သာသာလားဒီလိုအခုသောသောနာတော်ပြောတယ်အဲ့ဒီဝေဒနာတွေဝေဒနာတွေအဲ့ဒီဟာဒီအဖြစ်တွေဆိုကြော်လုံးတော့ကြော်လုံးမှရင်အဲ့ဒီဝေဒနာအပြင်းထန်ဖြစ်ပြီးတော့အဆုံးရောက်မှာအယံပြေချာ
အဖြစ်ဝင်တယ်အဖြစ်မဝင်အဲ့ဒီနဲ့အဆုံးရောက်မှာဒုက္ခဝေဒနာဆုံးတာနဲ့မက်မတ္တာတွေ့ပြီးဖြစ်သွားနိုင်တာတတိယမှာခက်ဆုံးတယ်အဲ့ဒါဖြစ်ဖြစ်မဖြစ်ဘူးဆိုတော့ဘယ်လိုရောက်သွားမလဲဆိုတော့ပင်ခါသူပက်ခါညနေရောဒီနာရုပကံညာနေရောပါအဲ့ဒီခန္ဓာဥပဒနာရှုလို့အဲ့လိုစတဲ့စတဲ့စတဲ့ထင်မှနေတဲ့ပုဂ္ဂိုလ်ကမ္မထာမပြောနိုင်ဘူးသူကမြင်တယ်မြင်တယ်စတဲ့စတဲ့အာမေနင်းချောရအိုးဝိရိယနဲ့နေလာတာရူးကြည့်ကြည့်ဒီကောင်တော့တက်တူတူချောရဥစ္စာတော့ပထမမဲ့မှာတော့ခန္ဓာဥပဒနာပူအားရှာပူအားရှာခန္ဓာဥပဒနာနဲ့သွားရင်တော့တဖြည်းဖြည်းရှုပဲထင်ထင်ကိုလုံးတိတ်မရဘူးခန္ဓာပြလာမှရကိုရှုလေတဲ့ဒုက္ခဒုက္ခဆိုနိခနနိခနနိခနချင်းနေချောတာဆိုတန်တန်ဒါပဲဒုက္ခနဲ့ရှုပါလို့အစီအပြေအဲ့လိုမဟုတ်ဘဲနဲ့ဒုက္ခဒုက္ခဒုက္ခရှုပြီးနေတဖြည်းဖြည်းညင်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 တူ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 တအဲ့ဒါကြောင့်လို့ဘုရားကဟောတာကအများဆုံးပဏလလဲဆိုတဲ့ဘုရားခွန်လပြောသားရောဒီလိုရက်တို့အင်းမှာမရနိုင်ခွန်လပြောသားရောအဲ့ဒီအဲ့ဒီဘုရားအရှံကတူဆိုင်ဆောင်တူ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 မေရန်သာတတိသပြီးတော့မှတတိနောက်မှညာလဲအဲ့ဒါပါလဲခွန်လပြောသားရောခန္ဓာကငါလည်းကြည့်ဘာဆုံးခန္ဓာလားပြောဖို့တဆိုင်မှမှလုံးနေတာပြောနော်။အော်လုံးလိုက်စကားတော့ချံပြောလိုက်အဲ့ဒါမျိုးပြောတာမဟုတ်ဘူး။အလိုမျိုးပြောတာမဟုတ်ဘူး။ခန္ဓာလားဆိုတာတဆိုင်မှမှချိပေါ်သိပါမှစရင်ချိုးတာမှစအကုန်တည်ရှိနေတဲ့ပုဂ္ဂိုလ်ပြောတာ။အဲ့ဒါဆိုရင်တော့အတုံဆုံးခန္ဓာလား။အစငါလိုက်လည်းချင်းချင်းမပေါ့၄လိုက်လည်းချင်းချင်းပြောမှာ၃လိုက်လည်းချင်းချင်းမပေါ့။၆လိုက်လည်းချင်းချင်းမပေါ့ဟုတ်လား။အဲ့ချင်းမတုံဘူးလို့ပြောတာခန္ဓာလားချင်း။ရ။အဲ့တော့ဒီဟာအဲ့ဒီဟာတည်ပြီးတော့ဘာလို့လဲ။အဖေကျော်လို့ဝိုင်းခုပဲခွန်တယ်မေးဘာနဲ့မေးလဲ။ခွန်တယ်မေး။ခန္ဓာမဖရတော့ခွန်တယ်မေးပဲပေါ့။ဒါပေမဲ့တမ်းပါလေ။ခွန်တယ်မေးလေ။ဖရဘလောက်တော့ရတာ။၄ပြည့်တယ်ဖရဘလောက်တော့ရတာလဲ။စိတ်တန်ဥပဒနာသမားကတော့ညင်နဲ့ညိတော့။ညိနေတူလည်းညံပါလေ။ညိတိုင်းဘလောက်ညံတယ်လဲဆိုရင်ရှိတာနဲ့တိတာရှိတာနဲ့တိတာကွတိကွတိကွတုကဘိုင်းဘိုင်းကြက်နေနေအဲ့ဒီပုဂ္ဂိုလ်ဆန္ဒရမချအာမခါရယ်ကြည်လင်းတက်ပါကြည်လင်းတက်ပါကြည်လင်းတက်ပါအပြက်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 တက်နေနေကြည်မခါနဲ့ဓမ္မပြက်ပြက်ပါဆန္ဒရတဲ့မာရိယမဆိုင်နိုင်ဓမ္မအဲ့ဒီပုဂ္ဂိုလ်ရှိခဲအဲ့လိုရှုနေဖို့မပြောနဲ့ဒီစိတ်တန်ဥပဒနာတင်နေရမှာစိတ်ကိုပြန်နေဖို့ကိုမနေ့ကနေစိတ်နေရတာအဲ့တော့ပြီးတော့ပြီးတော့မသွားပါနဲ့အဲ့တော့ရင်ထဲမှာမျက်ခနဲ့မျက်ခနဲ့ဖြစ်နေပါနဲ့သွားပါလေကာယဥပဒနာရှုရင်ရှုရင်နဲ့ရင်ထဲကနေပူပူပြီးချားလာထင်ရှားလာတယ်ဆိုတော့ပါနဲ့လဲရမှာကာယဥပဒနာကဆရာကောင်းကအမောင်းပါနေတော့ဟဲ့လားပုံပုံသွားနေတယ်ပေါ့အဲ့တော့အဲ့ဒီရက်တည်းတဖြည်းဖြည်းတူးသွားပြီဆိုတော့အဲ့ဒါအဲ့ဒါတော့စိတ်ကနပါနဲ့လုံးလေးလုံးလေးလုံးလေးနဲ့ပေါ့ဗျာအဲ့တော့ရှုချင်ရရှုရတယ်ဟိုအတင်းအထမလို့ခန္ဓာကသူ့ဝါသနာစိတ်စိတ်တာကရှုရင်အဲ့ဒီတည်တဲ့အပိုင်ပိုင်ကြံနေတဲ့အချင်းရှုအဲ့ဆမာရမချောင်းမဆက်နိုင်တော့ဘောလာခဲရစီဒီနေရာမုံညာဝင်ပြီးမှအသေးစိတ်ခွဲရှင်ပေါ်ပါလေဗျာပြောစမ်းဟိရောဒီစက်ခွဲရှင်ကိုမောင်ညာဝင်ပြီလားမဝင်ဘူးလားကွာကိုသုံးတာမဝင်သေးရင်ဘာပဲရှိရမလဲဒုက္ခဒုက္ခပြောဆိုင်ပါဒုက္ခဒုက္ခပဲရှိရမလဲအဲ့ဒီမောင်ညာဝင်ပြီမောင်ညာဝင်ပြီဆိုရင်တော့အဲ့ဝင်ပြီးပြီအနည်းငယ်ပြည့်ပြည့်ဝင်ပြီးပြီတက်ခွဲရှင်ပြောဆိုင်ပါတက်ခွဲရှင်ပြီးတော့ပထမဘာတက်ရှိရမလဲဝါယောတရှိရမလဲဒုတိယကတေသောတတတိယကပထဝီအဲ့ဒီပထဝီရဲ့လူညာနဲ့ပထဝီကလပ်မုန်တွေကိုရှုနေပြီဆိုတဲ့အစွမ်းအားရှိမှာစေတနာဥပဒနာမြဲလာနမောစလုံးလေလုံးလေနဲ့ဝလုံးချစ်တော့လို့ပဲဝလုံးချစ်တော့ကတိရမလားထပ်ပြောပြရစီနဲ့တည်ပြီအဲ့တော့လုံးလေလုံးလေလုံးလေနဲ့အဲ့ဒီအချိန်ကောင်းတော့အရှိချင်းဖြစ်လာအကြောင်းအဲ့ဒီတခွဲရှုလို့ပထဝီတက်ချင်းပြီဆိုတဲ့နုညံ့တဲ့ပွေတယ်အဲ့တော့တိကျတိကျတိကျရှုတတ်ကမ္မထာမသွား
တိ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 ရှုတဲ့အချိန်ကမှာဟာတရားဝတ္ထုကဆောဆောနာတော့အဲ့ဒီဒိတ်ဒိတ်ဆိုတဲ့ဟာကသူကနှုတ်ညံသွားတယ်တူတူလေးရှိတယ်။အဲ့ဒါတူတူလုံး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 လေးရအောင်ရှိ။လုံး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 တူတူလေးရှိတယ်ဟာလည်းဝါရအဲ့ဒါကိုကြည့်ဖြစ်ဖြစ်ပြလို့ရှုရှုနေတော့ပေါ့။တိုးသွားတဲ့အချိန်ကကျတော့တိတ်ပြက်တိတ်ပြက်လို့လောကပေါ့။စိတ်ကနှုတ်ကနာရှုရဟာလို့လောကလည်းတိတ်ပြက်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 လို့လောကလည်းအတိတ်ပြက်တိတ်ပြက်လို့သာလုံးတယ်အင်တိုလုံးလုံးကြီးပဲတိတ်ပြက်လုံးရတာလေ။လုံးရင်လုံးရင်နဲ့ရှင်းလာမလားအဲ့ဒီပုံကိုရှင်းလာမဆက်လုပ်လို့ရတယ်။ရှုပ်သွားတယ်လို့လို့မရဘူး။အဲ့တော့အဲ့ဒါနားလည်ရမယ်။တိပြတိပြလို့လုံးတော့ရှုပ်သွားသလားရှင်းသွားသလားအဲ့ဒီကုပ်ပေါ်ကိုချင်ကြ။အဲ့ဒါရှုပ်သွားပြီဆိုတာဘုရားကလည်းပြန်လိုက်ပါ။ရှင်းလာပြီဆိုတဲ့အခါကျတော့အဲ့ဒီမှာပါလို့လေဒီတိပြတိပြတော့တတ်တာလွတ်ကူတယ်နေတယ်။ရှောင်ကြတော့ဟိုကာယမှုပါဒနာကဘာလဲဆိုအခက်ခဲနားတယ်ဟုတ်ပြတ်ကမှာဘုံဆုံးကြုံရတယ်ဒါပေမဲ့ဉာဏ်နဲ့အဲ့လိုရှိတယ်ဒီဒီကဘာလို့လဲဆိုဒီစိတ်ဓာတ်ဥပဒနာမှာရှုရတာအဲ့ဒီရှုတတ်တွဲကူတဲ့တပ်ပါအော်တကယ်တကယ်ရှုတတ်လဲမြတ်ပါလေပေါ့အဲ့ဒီသိဆိုတဲ့ဝိညာဉ်ကိုပြောင်းချာဒီလိုဖြစ်နေတာပဲတဲမှာဒီဘက်ကလုံလုံလုံဒီဘက်ကပြီးပြီးပြီးနှစ်ခုပြင်တူပြီးဖြစ်တယ်တလုံးလုံးကတပ်ပါပြီးပြီးကတပ်ပါလို့နှစ်ခုခွဲနိုင်တဲ့ဆွမ်းရှိတယ်ဒီရင်ထဲကဒီဟိတ်ဟိတ်ဖြစ်နေတယ်ဆိုတာဒီစိတ်တဏှုပတနာရှုတဲ့အခါလွယ်စီဖို့တောင်းကမ္မထံကမူလကမ္မထံနဲ့သွားလာခဲ့တယ်နော်တလုံးလုံးနဲ့ဗာလဲဆိုကာယဏှုပတနာတလုံးကိုရှုနေပါလေအဲ့ဒီတလုံးတော့အခြေခံပြီးသိနေတဲ့အတိအဲ့ဒီအတိကိုရှုတာကစိတ်တဏှဒါနဲ့အတိကိုရှုတယ်ဆိုတော့အတိကိုအတိနဲ့ထားရှုရတာပေါ့ဗျာပြောဆိုင်ပါလားရှိအတိရလဲနာနောက်အတိရလဲနာနာကိုနာအချင်းချင်းရှိပါပြောဆိုင်ရပါလားဟိုကျူးစားမယ်စိတ်ဓာတ်ဥပဒနာရှိတယ်လဲပြောနေဒီမြတ်တော့တော့လောပဲတော့ဒီမြတ်တဏ္ဍာရီလုံးသူတဏ္ဍာရီလုံးသူမပေမောင်းလို့လွယ်တယ်အဲ့တော့မြတ်တဏ္ဍာရီလုံးသွားတဏ္ဍာရီခွဲတော့လောပါမယ်တဏ္ဍာရီလုံးရပါတယ်တကယ်တကယ်တည်သွားရင်လဲအင်းတိတိတိနေတဲ့သဘောအဲ့ဒီမနောဝိညာဉ်လို့ခေါ်ပါလေမနောခေါ်တာလေမနောဝိညာဉ်အဲ့ဒီတိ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 အဲ့ဒီတခုကြည့်ရတာတိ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 အာယုလတက်တဲ့ချက်ကြတော့နာမနာမကအာယုလတက်တဲ့ချက်ကြတော့ပင်ကုန်ကူလာတေးတာမရှိတော့ဘူးပြတ်သွားတမျိုးတစ်ပုံပြောင်းသွားပြောသားရပါတင်ကုန်မူလတိတိတိလေးရရှိသေးသလားတမျိုးတော့ကြောင်းပါလားဟောတမျိုးတော့ကြောင်းပါအဲ့ဒါကိုအကဲခတ်ကြည့်ရမယ်တိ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 ဆိုတာတိနေအောင်လည်းမပြီးဘူးတိရှိရအကြောင်းလေးပါလေပြောသားရပါဘူးတိရှိဟောဆုစုံတော့ကမူလအတိလေးရယူးယူးလေးဖြစ်တဲ့အတိအဲ့ဒီယူးယူးလေးပြီးတဲ့အချက်ကပါလေအဲ့ဒီယူးယူးလေးရတော့မနှောဝင်ရဲ့အတိစင်ကြတဲ့မနှောပြောဆိုင်ပါလို့ပန်းရှင်းနဲ့မနှောအဲ့တော့လေဒီရှာတော်ဘုရားကြီးကနေတုတ်တဝိညာဉ်လို့ခေါ်တယ်လို့မိန့်ရှိတယ်နော်တုတ်တဝိညာဉ်နဲ့ဟာရောအဲ့ဒီအပေါ်မှာတို့စိတ်ဓာတ်ဥပဒနာပြတာတော့အဲ့ဒါအဲ့ဒီသဘောနဲ့ထားတာဝိညာဉ်ထွက်ပြီးမှထားတာမဟုတ်ဘူးအဲ့ဒီတုတ်တဝိညာဉ်ကအဲ့ဒီပဲအဲ့ဒီအဲ့ဒီပေါ်မှာထိုင်နာပြီးပြီဆိုတဲ့အခါကျတော့တွေ့ကြုံလာတယ်နဗိကနေပြီးအတအာယုန်လေးလာတက်တယ်ဆိုရင်အဲ့ဒီကနေပါလေဆိုမှတ်ပါတော့တာဝိညာဉ်ဖြစ်သွားတယ်ပြောစမ်းရပါလားဟောခန္ဓာကိုအနတ်တစ်ခုကနှခေါင်းနဲ့လာတက်တယ်ဆိုတော့နောက်ချောင်းအဆင်းသွားတော့နှခေါင်းနဲ့ထောင်းခနဲ့ထွက်တယ်လို့ပေါ့ထောင်းခနဲ့ဝင်တော့ဘာစိတ်ကိုလို့ထားလိုက်ကလေးဆိုဘာစိတ်လဲဘာပါဝိညာဉ်လဲကာမဝိညာဉ်ပါစေလေနာမည်စိတ်တိတ်အဲ့ချက်ရောစိတ်ကိုရှုပြီးလို့ပါမယ်စိတ်တိုက်မြင်စိတ်တိုက်နာမည်စိတ်တိုက်လို့သွားလုံးလုံးမရဘူးအဲ့ဒါသူညုံမဟုတ်ဘူးအင်းနဲ့မှထားမြင်စိတ်တိုက်နာမည်စိတ်တိုက်သွားလုံးဝိပဿနာရှုရဲဆိုတာဂိညာဒိန်ခပိဒွာအနိစ္စတိကာရဏဝိမိတကရဏေနပတ္တိတိဝိပဿနာပညာကိုခွာစိတ်ဆိုတာသမ္မာထားတဲ့နာမည်ပညာစိတ်ဆိုတာတပ်ပါရောသမ္မာထားတယ်အဲ့ဒီစိတ်စိတ်လို့ပြောတဲ့မူရင်းကဘာလဲဆိုဝိညာဉ်ပြောဆိုင်ပါလားဝိညာဉ်ဆိုတာဘာသဘောရှိလဲဆိုတိချင်းသဘောရှိတယ်ဟောစိတ်ရဲ့နှောက်ွယ်မှာစိတ်ရဲ့သဘောကလည်းပဲအာရမဏနာဝိသနာနာလက္ခဏာဟောကြံတတိတ္တလို့စိတ်ပြောဆိုင်ပါလားစိတ်အဲ့ဒီ
ော့စိတ်စိတ်တို့တို့ရှူရမှာလားတိတာရှူရမှာလားတိတာရှူမှာလက္ခဏာပြမှာပြောစမ်းရပါလားတိတာအဲ့ဒါတိအဲ့ဒါကြောင့်ဘုန်းကြီးနဲ့တိပြက်တိပြက်လို့မရှူခိုင်းလားအသာအသာကြရင်ဈာတိပြက်နောက်ပြီးတော့ဘာလဲဆိုနှာခေါင်းနဲ့နှာဝင်လိုက်နာတိပြက်နောက်ပြီးတော့အစအစစားတဲ့အခါမှာဘာလဲတော့စားတိပြက်တိလို့ပါပဲရတယ်အဲ့ဒါလက္ခဏာပြမှာဝိပဿနာရှုရဲဆိုနာမည်ကိုရှုရတာလက္ခဏာကိုရှုရတာသဘောလက္ခဏာတာမဏေလက္ခဏာလို့မျိုးတော်ရှိသေးတယ်သဘောလက္ခဏာနားမလဲတာမဏေလက္ခဏာကိုလိုက်ရှာမှုနဲ့တွေ့ကြကြောင်းမရှိဘူးအဲ့ဒီသဘောလက္ခဏာနဲ့တာမဏေလက္ခဏာနားမလဲဝိပဿနာရှုရတာခရီးကိုဘာရအဲ့တော့မရဘူးမရှုတော့ဘူးနော်ဘာလဲဆိုမရှုအရောက်နေတယ်လို့ပြောတာဟုတ်လားဘာလို့ဆိုလဲတချို့ကစကလုံးမတင်တတ်ပေမဲ့လက္ခဏာပြီးအောင်သူရှုနေတယ်အဲ့ဒါဘာလို့လဲဆိုအဲ့ဒီမှာသဘာဝလက္ခဏာတာမဏေလက္ခဏာပြောစမ်းရပါလားသဘာဝလက္ခဏာဘာလဲတော့တိအဲ့ဒီအတိအမျိုးအစားွဲွဲအားဘာလဲတော့မြင်လို့တိရှားလို့တိနားလို့တိစားလို့တိခြီးလို့တိတွေးလို့တိဟောတခုတည်းလားမျိုးမျိုးလားအဲ့ဒီအတိတခုမှမပေါ်ရင်ဘယ်မှာထိုင်ရမလဲဆိုမနောဝိညာဉ်ပြောစမ်းရပါလားအတုတ္တဝိညာဉ်အဲ့ဒီတုတ္တဝိညာဉ်ဆိုတဲ့မနောဝိညာဉ်ရဲ့ပုံမှာဉာဏ်ထိုင်ရမယ်တိကျတိပြတ်ပြန်ရှုရမယ်နော်ဝိလိထွက်လေပေါ်မှာအိမ်တည်ထားတာလားမနောဝိညာဉ်ပေါ်မှာထားတာလားသိချတာအဲ့ဒါအဲ့ဒီပေါ်မှာထားတာဉာဏ်နဲ့စိတ်တွေပေါ်လာရင်ရှုလို့ရတယ်ခြိတိအဲ့လိုခန္ဓာကိုယ်ပေါ်မှာပေါ်လာရင်ဘာလဲတော့ခြိတိခြိတိဆိုင်ဟုတ်လားနောက်ပြီးတော့ဘယ်လဲဆိုရင်အဲ့ဒီမှာဩဒီမနောမှာပေါ်လာရင်မနောမှာဓမ္မယုံပေါ်ရင်အတွေးဖြစ်တိုင်းတွေးသည်ဆိုင်တွေးသည်ဘာဒီလဲတွေးသည်တဲ့လို့ရှုပြောသားရပါလားတွေးဆိုင်လို့ရှုရမှာတွေးသည်တဲ့လို့ရှုရမှာလားတွေးသည်တဲ့နောက်ပြီးတော့ဘာလဲဆိုနှာခေါင်းမှာရှားပေါ်မှာအရသာရောက်လိုက်ရင်ဘာသည်စာတိတဲ့ရှုပါနောက်ပြီးတော့ဘာလဲဆိုအဲ့ဒီမှာအတန်နဲ့နားနဲ့လာရက်ခတ်တဲ့အခါမှာစာတိတဲ့ဒီကမြို့ဖြစ်တယ်ဒီမှာမနှုံးဝင်တဲ့အတိတ်ကိုရှုကြည့်ရင်ကတိပြတိပြတိပြရှုရှုရင်ကလည်းအတိတ်ကတော်တော်နေကြတယ်ဒီမျိုးဖြစ်သွားတယ်တော်တော်နေကြတယ်ဒီမျိုးဖြစ်သွားတယ်အဲ့ဒီဖြစ်ဖြစ်သွားတဲ့မနှုံးဝင်ကဒီမရှိတော့ဘူးစိုက်ဆိုတာနှစ်ခုပြင်ပြီးဖြစ်ရုံထုံးစာမရှိဘူးတစ်ခုပြက်ပြီးမှတစ်ခုဖြစ်ဖြစ်လာတဲ့နေရာမှာပဲပြက်ပြောစမ်းရပါလားအစားတော့အဲ့ဒီမှာနားကိုအတန်လာချက်ခတ်လိုက်တဲ့အခါအဲ့ဒီမှာအဲ့ဒီနေရာမှာပြက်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 သွားအဲ့ဒီနေရာမှာပေါ့ဈာတိစိတ်နာမပေါ်တယ်နာမပြည့်ဈာတိစိတ်နာမပေါ်ပြီးခြေဘုံဘုံကတော့ပြည့်တယ်ရှည်လားသူမျိုးဟုတ်ရဲ့လားမြင်တဲ့စိတ်ဒီဘယ်မှာပေါ်မြင်စီမှာပေါ်ဘယ်မှာဝဲပြောက်ဈာတိစိတ်ဘယ်မှာပေါ်ပြောတော့စိတ်လို့ပြောရတယ်ရှုတဲ့အခါတိတ်လို့ရှုရမယ်နော်အပြောအတွက်စိတ်လို့ထည့်ထားတာဘူးဗျရှုတဲ့အခါဘယ်လိုရှုရမလဲတိတ်ကဲတော့အဲ့ဒီမှာမျက်စိမှာဟောနေတဲ့စိတ်ပဲမှာပေါ့နေတိတဘုံမျိုးနဲ့ပေါ်ပြီးပြောက်သွားတယ်နောက်ပြီးတော့ကြားတဲ့စိတ်ပဲမှာပေါ့ဘာသဘုံနဲ့ပေါ်ပြီးပြောက်ကြားတိတဘုံနဲ့ပေါ်ပြီးမောနန္တိပဲမှာပေါ့ဒါနဲ့မနှုတ်ပါဘူးအမှောင်နှခေါမှာပေါ်တာဒါနဲ့မနှုတ်ပါဘူးနန္တိစိတ်ပဲမှာပေါ့ပေါ်တဲ့နေရာမှာပဲပြောက်ဟုတ်လားစားပြီးလိုက်ပဲမှာပေါ့ငယ်ထိုင်မှာပေါ့ဟုတ်ရဲ့လားစားပြီးဆိုင်ငယ်ထိုင်မှာပေါ့လေရှင်တွေးပြီအဲ့လိုတော့တော့ရှောင်းနေဖို့ပြည့်တဲ့အချိုးခါမှာစားပြီးဆိုင်ကိုရှာပေါ်မှာတင်ပြီးရှာပေါ်မှာပြောတယ်မျိုးဟုတ်လားသူ့ဆိုင်ရဲ့ဆိုင်အဲ့ဒီအတိတ်တွေအမျိုးမျိုးကိုယ်ကွန်းနေတာဟိုအကဲခံတဲ့ယောဂီကအကဲခံတဲ့ဘာကြောင့်လဲအကြောင်းရှာပြီးပြီးပြင်းပြင်းအကျိုးတွေးမှာအကျိုးပြီးပြင်းမှာအကြောင်းရှာနေမှာပြောစမ်းရပါလို့တန်ဆိုရင်မြင်သည့်စိတ်အကြောင်းမဲ့တက်တက်ပေါ်တာဟုတ်အရှင်းအာရုံကြောင့်မြင်သည့်စိတ်ပေါ်တခုဝဲထားနှစ်ခုရှောက်ပေါ်မှာဆိုမြင်သည့်စိတ်ဘာလို့ပေါ်ရတာလဲအရှင်းအာရုံဒါဆိုအရှင်းအာရုံကအကြောင်းမြင်သည့်စိတ်ကအကျိုးအကြောင်းအကျိုးအဲ့ဒီချင်းချက်ပါပဋိစ္စသဘောပါအစပေါ်တာဘလိုဝိညာဉ်တန်ရောက်တလာယတနာဖတ်ပဝေဒနာအော်တဲ့နဲ့ပဋိစ္စသမုပ္ပါဒ်ပြီးတာမဟုတ်ပါခင်ဗျာ။နားနဲ့အတန်ကိုလာရိုက်ခိုင်းရတဲ့အချိန်ဗာစိတ်ပေါ်ဂျာတယ်
ကြားတဲ့အတိလေးကိုရှူပြီးဘာကြောင့်လို့လဲလို့အကြောင်းချက်ပြီးတော့အတာအယုံချက်အတာအယုံကအကြောင်းကြားပြီးစိတ်ကအကျိုးဒါဆိုအတာအယုံကရုပ်တရားကြားပြီးကနာမ်တရားရုပ်အကြောင်းနာမ်အကျိုးပြောဆိုင်ရပါတော့အနတ္တညာအနတ္တညာအကြောင်းနဲ့အကျိုးမပွဲရင်အနတ္တညာမဖြစ်ဘူးဘာညာလဲဟဲ့ကဲနှခေါင်းကနံပြီးစိတ်ပေါ်တယ်ဆိုတာအကြောင်းမဲ့သက်သက်ပေါ်လာလမ်းအနံ့ကြောင့်လိုက်အနမွေးတဲ့အနနဲ့အနတို့တဲ့အနပေါ်နေတဲ့ပေါ်တဲ့အနကြီးနာရှိနာသိနာအဲ့ဒါတော့နာမည်တတ်တာပါနာနာပါပဲသူကတင်ညာလိမ်လိုက်တော့ပါနာညာနောက်ဖိပြီးပေါ့နာဒါမစင်နာဒါကနေပြီးတော့ဟောပါနာပါနာဆိုတော့မွေးတယ်နော်ကျွန်တော်လူချင်းကခွင့်ပြုဖို့သမားတော့တခြားလားအနာအနာလေးနာတိစိတ်ပေါ်တာအချုံးမဲ့တက်တက်ပေါ်တာလားအနာကပေါ်တာလားဒါဆိုအနာအာယုံကအချောင်းနာတိစိတ်ကအချိုးဒါဆိုအချောင်းလေအချိုးအချိုးကိုပြည်ပြန်မှာအချောင်းရှာပါပြောဆိုင်ရောအချိုးမပြည်ပဲနဲ့အချောင်းသွားဆိုင်ဝန်တကဝလုံးချိတော့လည်းတော့ဖြစ်တယ်လေတို့တိတိတိပြည်ပြင်မှာအတိအမျိုးမျိုးပြောင်းလဲနေတဲ့သဘောအကဲခတ်ပြီးတော့မှအဲ့ဒီဟာပြည်ပြင်မှာအကြောင်းချပြရတယ်ဒီခန္ဓာမှာဖြစ်နေတာကအကျိုးပဲရှိဘောင်ရှိနေတယ်အကျိုးပြည်ပြင်လားမပြည်ပြင်လားဥစ္စာအကျောင်းပေါင်းရှာနေတယ်လေအဲ့ဒီပုံမှာမူတည်တာအဲ့တော့အကျိုးနဲ့အကျောင်းတိခြားထွက်ပွက်တိကြောင့်ရှုနေရဲ့ဆိုအားမှာအကျောင်းကိုတင်းရှိပြီးရှုတာဖြစ်တဲ့အတွက်ခကြီးရောက်တယ်ရှင်လာရှင်လိုက်နောက်တစ်ခုကဘာလဲဆိုရင်ခန္ဓာကိုယ်ပေါ်မှာဟိုတစ်ခုခုရနေရနေဟိုဟိုဒီဒီပေါ်မှာနေနေဖြစ်နေတာတခြားလားတတ်ချင်းချင်းနေတာလားအပြင်ဖြစ်မှာပါတတ်လဲပထဝီအာဘောအဘောမဟုတ်ဘူးပထဝီတေဇောဝါပြောနိုင်မလားပထဝီတေဇောဝါအခေကိုထီတယ်ဆိုတာပြောသလားမာသလားထီစရာအမာကြီးကတခြားလားပထဝီလားဟောသူလည်းမဟုတ်ကိုလည်းမဟုတ်ထီကြည့်လိုက်တဲ့အခါကျတော့အဲ့ဒီအမာရအပြောလိုက်ပြောတယ်ဆိုတခြားလားမထူဘူးလားခန္ဓာကိုယ်ကိန်းကြီးတော့တခါတည်းနှွေးနှွေးလေးမဖြစ်နေဘူးလားနှွေးနှွေးလေးဖြစ်နေတဲ့အချိန်ခါမျိုးမှာအဲ့ဒီနှွေးနှွေးလေးဟာတခြားလားတင်သွားလိုက်ဟာတင်သွားတဲ့တခါတည်းလက်မချင်းထိုက်လက်မထိုက်ချင်းထိကြည့်တော့ထက်ခနဲ့ထက်ခနဲ့ထက်ခနဲ့မဖြစ်နေဘူးလားဘသူတွေရဲ့တွန်းကံကလည်းဝါရုံးလေးတက်တယ်နေတွန်းထုံးလုံးကံနေတွန်းမတွန်းကံနေတွန်းကံတွန်းကံနေတော့အာအဲ့ဒီလိုသဘောတည်းပါသမီးမဲ့သူကူးဆောင်ရကူးဆောင်ရပထဝီကြည့်အာဘောတေဇောလဲအဝါရောတေဇောလဲပါပိတာနောက်ပြီးတော့မှတေဇောထဲမှာလဲဘာပါပိတာလဲဝါရောရဲ့ပထဝီရဲ့ပါပိတာရှောင်းပြန်တော့တတ်သုံးပါပေါ့ဗျာတတ်ဘယ်နှပါလဲခိခိုက်ဆရာမန်များဟာတတ်သုံးပါအတွင်းထဲမှာခိခိုက်နေတာလဲတတ်ပါတတ်တေးပါတေးပါတေးပါအတွင်းထဲကတတ်သေးပါအပြန်တတ်သုံးပါဖုတ်တပတ်တတ်ဖုတ်တပတ်အေးတက်အကျင့်တက်အတွင်းတက်လို့မရှိဘူးလားအခါတည်းတက်အချင်းချင်းရံတွေ့နေတာမရှိဘူးလားရှိတယ်မနေ့ကစားပြောတဲ့ပြည်သူတွေအွန်လိုင်းဆိုတခြားလားအဲ့ဒါတက်အချင်းချင်းရံတွေ့နေတာလိုက်အော်အဲ့ဒီသူတို့တွေသူတို့အကြောင်းခံပြီးတော့မှထိထိဆိုင်ဆိုတာဖြစ်နေတာအကြောင်းကြောင့်အကျိုးထိစရာဖုတ်တပတ်တက်တာအကြောင်းထိထိဆိုင်လေးကအကျိုးဒါဆိုရင်အကြောင်းအကျိုးအဲ့ဒီထိစရာဖုတ်တပတ်တက်လေးကနေလေးယုတ်တရားထိထိလေးကနန်းတရားဒါဆိုရင်ဘာလဲဆိုရင်ယုတ်အကြောင်းနာကျိုးပြောဆိုင်ရပါလားဒါဆိုအကြောင်းအကျိုးပေါ့ဗျာဘာနဲ့ဘာလဲအတွင်းထဲမှာဓမ္မယုံပုံရိပ်လေးပေါ်လာသူ့ပုံဟာသူ့ပုံတိတိပဲဓမ္မတိကောင်းချင်ဒီနေ့နေပေါ်လာပြီးပြောင်းသွားတယ်ပေါ်လာပြီးပြောင်းသွားတယ်ပေါ်လာပြီးပြောင်းသွားတယ်တခါမှမနေဘူးလို့ကြည့်နေဘူးလားနေဘူးတင်ပဲအာယုံကအာယုံဟုတ်တာအတိယအတိတ္တစိတ်တ္တဥပဒနာရှုတဲ့ပုဂ္ဂိုလ်အစကတည်းကတတိမှာတမ္ပိစိတ်တ္တဥပဒနာရှုရမှာပြည်စင်အဲ့ဒါဆိုကိုရှုတာစိုက်ကိုတတ်မှာပဲနဲ့ရှုတာကာလံဖြစ်နေတယ်။အဲ့တော့အာယုံကအာယုံတတ်တာတိတာတိတာတတ်တာနခုကွဲနေရမယ်။အာယုံနဲ့စိုက်ကွဲအောင်ချက်တိဟိတ်မဲ့ပေါ်ပေးဒီနေ့တော့မပြောဘူးလား။ဓမ္မအာယုံကတတ်တာနောက်ပြီးတော့မှမနှုံးဝိညာဉ်ကတတ်တာအဲ့ဒီလိုကွဲနေတယ်ဆိုရင်အတွေးဆိုတာဖြစ်လို့မရဘူး။ဒါပြောရလား။ဒါဆိုရင်အဲ့ဒီဓမ္မအာယုံကအကြောင်းပိစိကအကျိုးအကျောင်းအကျိုးယုတ်အကျံကဂျာနဲ့မြင်ပြီး
jabi, nandi, sabi, chidiga, jo achang, nanjo. You say what? Jo achang, nanjo. Aku tui seka balesu, eh? Nanjo, nanjo. Aku kuara lara dina tara sana kuida piora surasa. Nanjo, jo jo. Dia ka toko biopia di mienan honi ala. Aku naiya nam ne kong jo kebe bi kwele. Te kongwa bi elu din, te chala anakanya hai. Eri anakanya tesa ten lede kakero. A chombi, naise tete tabo. A chudi, naise kande tabo. Naise kande sura, te chala tesa la. Pa tesa le, doka tesa. Eri doka tesa uti di la. Naise ka, naise a. Na ku kwenwa bi. Era di eten me se chupa. Eten se chupa, pa chetwa me le chok chong guan. Pa chetwa me chok chong guan re su yi. Yo siang lu lu, pumi dang jay. Era ta yo siang lu no. Ke era su yi, tu tu ra vang abandu, pa lua me le chong ne chu, shen ling kwe piang, shu ne ne, swan a siang chu sa cha ba. Bo kai tu ne. ตะตะตะนะเตเตจาจานุโนจาจาอัปปะเตยะเสเสเมเมอัตถะยะไอ้หรอไอ้อะคูပြောละเนี่ยขันธาขันธาလို့ပြောနေတယ်ဒါချက်ပါးပြီဒါချက်ပါးလို့ဆိုတာတခြားလားတုတ်ပတ်သစ္စာလားဘာလဲအဲ့ဒါကိုတီးတီးနေတာကဘာသစ္စာတီးနေတဲ့အချိန်မှာသေသွားတာကဘာသစ္စာသေသွားလို့အဲ့ဒီလိုခန္ဓာမျိုးနောင်တဲ့အချိန်မရတော့တာကဘာသစ္စာ ဒီကိစ္စလေးချက်တင်နေတဲ့ဒီမှာဒါလဲသံဃာဝတ်အတွင်းကလုတ်ကဲမှာဖြစ်တဲ့အတွက်မမေ့မလျော့မဖို့မဆသောတတိတရားလက်ကင်ချပြီးတော့ထက်ထက်ကန်တန်တက်တက်ကြွနုနုကြကြအ